မင်္ဂလာပါမြစီမရေဒီယိုကနေကြိုဆိုပါရစေ။မြစီမရေဒီယိုကမြန်မာပြည်သူတွေအတွက်ထောက်လှမ်းတင်ဆက်ပေးလျက်ရှိပါတယ်။ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲကနေ9နာရီခွဲအထိလိုင်းဒိုမီတာ13မီတာ21.8 MHz ကနေပြီးတော့ဖမ်းယူနိုင်နိုင်ပါပြီ။မင်္ဂလာပါရှင်မြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မြစီမားရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ပါတယ်။မေလ9ရက်တနင်္ဂနွေနေ့ညဘက်မြစီမားရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်ညနေ6နာရီခွဲကနေ9နာရီခွဲထိစတင်ထုတ်လွှင့်နေပါပြီ။ကျမတော့ရွှေနွယ်ပါ။ဒီကနေ့ညနာဆင်ရမယ့်အစီအစဉ်တွေကတော့တမ်မတ်ကြီးဦးကျော်မိုးထွန်းကို2023ခုနှစ်အတွက်ပြည်သူ့ကောင်ရေးစုကြီးမြင့်လိုက်တဲ့တဲ့ရင်နဲ့အတူ KNL ကြားဆောင်တက် BGF ကအယက်သားတွေကိုအတင်းကျပ်စစ်မှုထမ်းခိုင်းနေတဲ့တဲ့ရင်လွှာအပါအဝင်နောက်ဆုံးရပြည်တွင်တဲ့ရင်တွေနဲ့တပတ်အတွင်းနိုင်ငံတကာတဲ့ရင်တွေကိုနားဆင်ကြရပါမယ်။အဲဒီနောက်မှာတော့တပတ်အတွင်းစီးပွားရေးတဲ့ရင်တွေကိုနားဆင်ကြရမှာပါ။တဲ့ရင်တွေပြီးမှာတော့ပတ်စဉ်တင်ဆက်နေကြဖြစ်တဲ့ Voice Sport Season ကိုတင်ဆက်သွားမှာပါ။ဒီတစ်ပတ်မှာတော့ချောင်းမြို့နယ်မှာဖြစ်ပွားခဲ့တဲ့ကျေးရွာပြည်သူ့ကာကွယ်ရေးတပ်ဖွဲ့တစ်ခုကလူငယ်9ဦးကိုတရင်ပေးလို့ဆိုကတပ်ဖြတ်ခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးအခြားသောပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေရဲ့အမြင်သဘောထားအတန်တွေကိုနားဆင်ကြရမှာပါ။အဲဒီနောက်မှာတော့နိုင်ငံရေးတွေမပြောချင်ဘူးကိုတုတ်ကြီးရဲ့အစီအစဉ်ကိုထုတ်လွှင့်သွားမှာပါ။နောက်ဆုံးမှာတော့တိုင်းသားတွေရဲ့အတန်ကိုစူးစီးတင်ဆက်ပေးနေတဲ့ BNI Radio အစီအစဉ်ကိုလည်းထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုပထမဆုံးအနေနဲ့ပြည်ရင်းသတင်းတွေကိုကိုမင်းလက်နဲ့အတူတင်ဆက်ပေးပါတော့မယ်။မင်္ဂလာပါ။ပြည်ရင်းသတင်းတွေကိုတင်ဆက်ပေးပါတော့မယ်။ကျွန်တော်မင်းလက်ပါ။တမကြီးဦးကျော်မိုးထွန်းကို2023ခုနှစ်အတွက်ပြည်သူ့ကောင်ရေးစုချီးမြှင့်လိုက်တဲ့သတင်းကိုအရင်ဦးဆုံးတင်ဆက်ပေးကြပါမယ်။ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တမကြီးဦးကျော်မိုးထွန်းကို14ချိန်မြောက်ပြည်သူ့ကောင်ရေးစုဂုဏ်ပြုချီးမြှင့်တဲ့အကြောင်းဒီကနေ့မေလ9ရက်နေ့မှာ Citizen of Burma Award ပြည်သူ့ကောင်ရေးအသင်းကထုတ်ပြန်ထားပါတယ်။နေဦးတော်လန်ရဲ့အစအဦးတိုက်ပွဲဖြစ်တဲ့အဓမ္မစစ်အာဏာသိမ်းမှုကိုစန့်ကျင်တိုက်ပွဲဝင်ခဲ့ကြတဲ့ပြည်သူ့ဝန်ထမ်းတွေကိုဂုဏ်ပြုအထိမ်းအမှတ်အဖြစ်ကမ္ဘာ့အလယ်မှာ CDM လှုပ်ရှားသူတွေရဲ့ဥဆောင်ကိုစားပြုခဲ့သူကမ္ဘာ့ကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းကိုယ်စားလှယ်တမကြီးဦးကျော်မိုးထွန်းကိုပြည်သူ့ကောင်ရေးစုနဲ့ဂုဏ်ပြုချီးမြှင့်လိုက်တယ်လို့ကြေညာတဲ့အကြောင်း Citizen of Burma Award ကထုတ်ပြန်ထားတာဖြစ်ပါတယ်။ဒီပြည်သူ့ကောင်ရေးစုဟာ2019ကစပြီးနှစ်ဆင့်ချီးမြှင့်နေတဲ့စုဖြစ်ပြီးတော့မြန်မာလူ့အဖွဲ့အစည်းအတွက်ကိုကျိုးစွန့်အနစ်နာခံဆောင်ရွက်နေသူတွေကိုပြည်ပရောက်မြန်မာရီနဲ့စုဖွဲ့ထားတဲ့ Citizen of Burma Award ပြည်သူ့ကောင်ရေးအသင်းကပေးအပ်တဲ့စုဖြစ်ပါတယ်။အမျိုးသားညီညွတ်ရေးအစိုးရနိုင်ငံခြားရေးဝန်ကြီးဌာနကလည်းနွေဦးတော်လည်းကာလတခြားမြမပြည်သူတွေရဲ့အတန်ကိုနိုင်ငံတကာဆင်မြင့်ထက်မှထင်ဟပ်စေဖို့အတွက်အစွမ်းကုန်ကြိုးပမ်းဆောင်ရွက်ပေးပြီး Federal Democracy နိုင်ငံတော်အသစ်အတွက်ကြိုးပမ်းနေကြတဲ့မြမပြည်သူတွေနဲ့တူယက်တီပေးခဲ့တဲ့တမ်မကြီးဦးကျော်မိုးထွန်းပါဝင်ပြည်သူ့ဘက်တော်သားသူရဲကောင်းတွေကိုတမိုင်းမော်ကွန်းတင်ဂုဏ်ပြုအပ်တယ်လို့ထုတ်ပြန်ထားပါတယ်။ပြည်သူ့ကောင်ရေးအသင်းကပေးအပ်တဲ့ပထမဆုံးပြည်သူ့ကောင်ရေးစုကိုရန်ကုန်နိုင်ငံကူညီမှုအသင်းဥက္ကဋ္ဌဦးကျော်သူကရရှိခဲ့ပြီးအိစုဟာလူမှုအကျိုးပြုလုပ်ငန်းလုပ်ကိုင်သူတွေနဲ့လူမှုရေးအသင်းအဖွဲ့တွေကိုရည်ရွယ်ပေးအပ်ခဲ့တာဖြစ်ပါတယ်။ဒီကမ္ဘာလုံးအတိုင်းအတာနဲ့ COVID-19 ကပ်ရောဂါဖြစ်ခဲ့တဲ့2020ခုနှစ်ကလည်း COVID-19 ကူးစက်ရောဂါကာကွယ်ထိန်းချုပ်ရေးကုသရေးကိစ္စတွေမှာစွန့်စွန့်တမန်အနစ်နာခံဆောင်ရွက်ခဲ့ကြသူတွေကိုစုချင်းမြင့်ခဲ့ပြီး American Dollar 28,582 Dollar မြန်မာကျပ်ငွေ403သိန်းကျပ်တိကို COVID-19 ရောဂါထိန်းချုပ်ကုသရေးအမျိုးသားအဆင့်ဗဟိုကော်မတီကိုပေးအပ်ချင်းမြင့်ခဲ့ပါတယ်။အခု14ချိန်မြောက်ပြည်သူ့ကောင်ရေးစုချင်းမြင့်ပွဲအခမ်းအနားကိုတော့အမေရိကန်နိုင်ငံ Los Angeles ဌာနခွဲကနေတာဝန်ယူပြီးမေလ21ရက်2023ခုနှစ်မှာအမေရိကန်နိုင်ငံ Performing Arts Center of Belwin Pat မှာကျင်းပသွားမယ်လို့သိရပါပါတယ်ခင်ဗျာ။မိတ်တီလာမျိုးမှာမတန်ဆွမ်းကလေးငယ်တွေအပါအဝင်မိသားစုလိုက်ကိုစစ်ကောင်စီတပ်ကဖမ်းဆီးသွားတဲ့တဲ့နဲ့ဆက်ချင်ပါတယ်။မန္တလေးတိုင်းမိထီလာမြို့မှာမတန်ဆွမ်းကလေးငယ်တွေအပါအဝင်မိသားစုလိုက်ကိုစစ်ကောင်စီကမေလ10ရက်နေ့မှာဖမ်းဆီးသွားကြောင်းဖမ်းဆီးခံရသူမိသားစုနဲ့နှီးဆက်တဲ့မိဆွေတို့ကပြောပါတယ်။အိမ်အောင်ဦးစီးဖြစ်တဲ့အသက်42နှစ်အရွယ်ဦးစောပါဘလူးဇနီးဖြစ်တဲ့ဒေါ်နော်ဖော်ဆင်နဲ့သမီးတွေဖြစ်ကြတဲ့အသက်9နှစ်အရွယ်နော်ရီဘက်ကာဖော်ခေါ်ဘတ်ဘတ်အသက်6နှစ်အရွယ်နော်ဟေးဆယ်ဘလူးဖော်ခေါ်ပင်ကီနဲ့အသက်9နှစ်အရွယ်နော်လီဒီယာဘလူးဖော်ခေါ်ဆွီတီတို့ကိုနေမှာစစ်ကောင်စီကအရက်ဝင့်တဲ့လူ10ဦးလောက်ကလာဖမ်းသွားခဲ့တာဖြစ်ပါတယ်။
ဦးစောပါဘလူဟာတရေးဆရာတူဖြစ်ပြီးပရိဒါလုပ်ငန်းတွေကိုထဲထဲဝင်ဝင်လှုပ်ဆောင်နေသူတူလည်းဖြစ်ပါတယ်။ဇနီးဖြစ်သူတွေရဲ့မိဘတွေဖြစ်တဲ့အသက်80အရွယ်ခြေတစ်ပတ်ဖြတ်ထားတဲ့ဒုက္ခိတာဖခင်နဲ့ကျမရဲ့မကောင်းတဲ့စီးကြိုယောဂတဲ့မိခင်တို့ကိုအနီးကပ်ပြူဆိုဖို့အတွက်မိတိလာမျိုးကိုပြောင်းရွှေ့နေထိုင်စမှာဖမ်းဆီးခံခဲ့ရတာဖြစ်ပါတယ်။မေလာတရနေညနေပိုင်းကဦးစောပါဘလူကိုအရက်ဝတ်နဲ့လူ၁၀ဦးလောက်ကစစ်စေးမင်းမြန်စရာရှိချောင်ပြောဆိုခေါ်ဆောင်သွားပြီးမကြာမီမှာထပ်မံရောက်ရှိလာပြီးတော့ကျမ်းမီသားဆွေတွေကိုလည်းတခန်းဝင်တခန်းထွက်ရှာဖွေဖမ်းဆီးခေါ်ဆောင်သွားတာဖြစ်ပါတယ်။မေလာနေရနေမှာတော့ဇနီးဖြစ်သူဒေါ်နော်ဖော်ဆက်ဟာအရက်ဝတ်အဆောင်နှုံးနဲ့နေအိမ်ကိုပြန်လာပြီးလက်ကင်ဖုန်းနဲ့ကလေးဝတ်စာတွေလာရောက်ယူဆောင်ခဲ့တယ်လို့သိရပါတယ်။မိသားစုလိုက်ဘယ်နေရာကိုဖမ်းဆီးခေါ်ဆောင်သွားတယ်ဆိုတာကိုမသိရတာကြောင့်ကြံခဲ့တဲ့အဖွားဖြစ်သူကမိတိလာရဲစခန်းကိုတွားရောက်စုံစမ်းခဲ့ပေမဲ့လည်းသူတို့မသိရှိကြောင်းနဲ့တမကိုကိုကိုဖုံးဆက်စုံစမ်းခဲ့ပေမဲ့လည်းအဲ့ဒီတက်ကလည်းဖမ်းဆီးတာမဟုတ်ကြောင်းပြန်လည်ပြောဆိုခဲ့တယ်လို့ဆိုပါတယ်။ဆာယာဖာကခေါ်သွားတာဖြစ်နိုင်ကြောင်းအကြောင်းကြားခဲ့လို့မိသားစုနဲ့နှိစက်တဲ့မိတ်ဆွေတို့ကပြောပါတယ်။မေလာ6ရက်နေ့မှာတော့မိတိလာမျိုးချင်းမြင့်တဲ့အထက်ဆက်ရုံအနီးမှာရှိတဲ့ဆာယာဖာယုံကိုကလေးနုံမုံနဲ့အစားအသောက်တွေတွားရောက်ပေးပို့ရမှာအဲ့ဒီယုံကဖမ်းဆီးထားသူရဲ့နာမည်တွေကိုမေးမြန်းပြီးလက်ခံယူထားတယ်လို့သိရပါဗျ။ကလေးတွေနဲ့တွေ့ခွင်တောင်းရမှာတော့မရရှိခဲ့ဘူးလို့လည်းသိရပါဗျ။ဖမ်းဆီးခံထားသူနော်ဖော်ဆာစီတူဝေဒနာတဲ့တဦးဖြစ်ပြီးတော့ဆေးဝါးတွေမှုဝဲနေရသူလည်းဖြစ်ပါဗျ။ဒါအပြင်ကလေးငယ်တွေတဲကအကြီးဆုံးသမီးဖြစ်သူကစကားပြောဆိုဖို့အခက်အခဲရှိသူစကားပြောဆိုဖို့အခက်အခဲရှိသူဖြစ်ပြီးစကားပြောနောက်ကျတာကြောင့်အသက်၉နှစ်ရှိပြီဖြစ်ပေမဲ့လည်းပထမတန်းသာတက်နေရသူလည်းဖြစ်ပါတယ်။အငယ်ဆုံးသမီးဖြစ်သူအသက်၅နှစ်အရွယ်ဆွီတီကလည်းလက်ရှိအချိန်ထိစကားမပြောနိုင်တဲ့မတန်ဆွမ်းကလေးငယ်တူဖြစ်ကြောင်းသိရပါတယ်ရှင်။မီဇိုရန်ပြည်နယ်မှာ Federal Education High School ချက်ပြီးကျောင်းဖွင့်ပွဲလုပ်ခဲ့တဲ့တဲ့နဲ့ဆက်ချင်ပါတယ်။အိန္ဒိယနိုင်ငံမီဇိုရန်ပြည်နယ်ဆိုင်ဟာခရိုင်ချက်ပြီးကျေးရွာမှာစစ်ဘေးရှောင်ပြည်သူတွေစောင့်ရှောက်ရေးကော်မတီချက်ပြီးကဦးစီးပြီးFederal Education High School ချက်ပြီးအထက်တန်းကျောင်းကိုမေလ5ရက်နေ့မှာဖွင့်လှစ်ခဲ့တယ်လို့ကျောင်းတာဝန်ရှိသူတွေကပြောပါရယ် Federal Education High School ချက်ပြီးအထက်တန်းကျောင်းကို CDM ဆရာဆယ်မ14ဦးစစ်ဘေးရှောင်ကျောင်းသားကျောင်းသူ114ဦးနဲ့ဖွင့်လှစ်ခဲ့တာဖြစ်ပြီးအထက်တန်းဆင့်မြေပြင်ကျောင်းတစ်ကျောင်းဖြစ်တယ်လို့သိရပါရယ် Federal Education High School ချက်ပြီးဆိုင်းဘုတ်ဖွင့်ပွဲကိုမေလ5ရက်နေ့မှာမရာကိုပိုင်အုပ်ချုပ်ခွင့်ရဒေသဒုတိယဥက္ကဋ္ဌကအထူးဧည့်သည်အဖြစ်တက်ရောက်ဖွင့်လှစ်ပေးပြီးကျောင်းသူကျောင်းသားတွေမိဘဆရာတွေစစ်ဘေးရှောင်တွေကိုအမှားစကားနဲ့အားပေးစကားပြောကြခဲ့ပါတယ်။ဒီကျောင်းဖွင့်ပွဲအခမ်းအနားကိုစိုက်ဟားခရိုင်မရာလူငယ်အဖွဲ့ချုပ်ကအထွေထွေအတွင်းမှုနဲ့အဖွဲ့ဝင်တွေတက်ရောက်ခဲ့ကြပါတယ်။ဒါပြင်ကျောင်းဖွင့်ပွဲကိုကြပီးရွာအုပ်ချုပ်ရေးအဖွဲ့မရာကျောင်းသားများအဖွဲ့ကြပီးရွာအမျိုးသမီးရေးရာအဖွဲ့ကြပီးရွာဆရာဆရာမတွေအဖွဲ့ကြပီးရွာဘာသာရေးခေါင်းဆောင်တွေတက်ရောက်ခဲ့တာပါ။လက်ရှိကြပီးရွာမှာလာရောက်ခုလုံတဲ့စစ်ဘေးရှောင်688ဦးရှိပြီးအဲ့ဒီမှာဌာနပေါင်းစုံက CDM 68ဦးပါဝင်ပါတယ်။နောက်ဆုံးရပြည်ရင်းသတင်းတွေကိုဆက်လက်ထုတ်လွှင့်နေပါတယ်။မတူပီမြို့နယ်ပညာရေးဘုတ်အဖွဲ့က CDM ပညာရေးဝန်ထမ်းတွေအတွက် CDM ကတ်တွေစတင်ထုတ်ပေးနေပြီလို့ထုတ်ပြန်ထားပါတယ်။ချင်းပြည်နယ်မတူပီမြို့နယ်ပညာရေးဘုတ်အဖွဲ့က CDM ပညာရေးဝန်ထမ်းတွေကိုအတိအမှတ်ပြုကတ်တွေစတင်ထုတ်ပေးနေပြီဖြစ်ကြောင်းမတူပီမြို့နယ်ပညာရေးဘုတ်အဖွဲ့ကထုတ်ပြန်ထားတာဖြစ်ပါတယ်။ဒီကနေ့ CDF ထိန်းချုပ်နယ်မြေအတွင်းခရီးသွားလာခွင့်လွယ်ကူချောမွေစေဖို့နဲ့နန်းစီရံပညာရေးပပျောက်သွားစေဖို့ရည်ရွယ်ချက်နဲ့ထုတ်ပေးတာဖြစ်ကြောင်းထုတ်ပြန်ကြမှာဖော်ပြထားပါတယ်။ဒီကတ်တွေကိုတူဦးချင်းရဲ့တတ်မှတ်ကုန်နံပါတ်တွေနဲ့ထုတ်ပေးမှာဖြစ်ပြီးဂျာကာလာနဲ့တော်လိုင်းအလွန်ကာလာမှာအထောက်အထားဖြစ်စေဖို့ရည်ရွယ်ကပြည်ရင်းမှာရှိတဲ့ဘုတ်အဖွဲ့ရုံမှာဖြစ်စေပြပရုံခွဲမီဇိုရန်ပြည်နယ်လောင်တလိုင်းမြို့မှာဖြစ်စေထုတ်ယူနိုင်မှာဖြစ်ပါတယ်။ပြီးကြတဲ့2022-2023ပညာနှစ်အတွင်းမတူပီမြို့နယ်ပညာရေးဘုတ်အဖွဲ့ရဲ့နိုဝင်ဘာလ17ရက်နေ့အထိကောက်ယူရရှိထားတဲ့စည်းရုံးတွေအရမတူပီတစ်မျိုးလုံးအတိုင်းအတာနဲ့ကျောင်းပေါင်း148ကျောင်းသင်ကြားရေးအတွက်စီရင်ပညာရေးဝန်ထမ်းနဲ့စေတနာဝန်ထမ်းစုစုပေါင်း938ဦးမူလာတန်းအဆင့်အလဲတန်းအဆင့်နဲ့အထက်တန်းအဆင့်ကျောင်းသားဦးရေစုစုပေါင်း9928ဦးရှိပြီးချင်းပြည်နယ်အတိုင်းအတာနဲ့ 17.4 ခန်းလုံးရှိတယ်လို့သိရပါတယ်။လက်ရှိအချိန်မှာကျောင်းသားကျောင်းသူအများစုဟာသူတို့နေရင်ကြီးရွာတွေမှာရှိတဲ့အဆောက်အုံဒါမှမဟုတ်အိမ်တွေမှာစီရင်ပညာရေးဝန်ထမ်းနဲ့စေတနာဝန်ထမ်းတွေရဲ့တင်ကြားမှုနဲ့ပညာဆက်လက်သင်ယူနေပြီးတချို့ကြေးရွာတွေမှာနှလားလောက်အထိစပေးရှောင်ရင်မိုးတဲ့လေတဲ့တောတဲ့တောင်တဲ့မှာစာသင်ယူနေကြရပါတယ်။အရင်အစိုးရလက်ထက်ကသင်ယူညွှန်းနှံစာအုပ်တွေကိုအသုံးပြုနေပြီးစာမျိုးဝက်စစ်တဲ့စနစ်ဟာမြို့သားညီညွတ်ရေးဆိုရ NUG ပညာရေးဝန်ကြီးဌာနရဲ့စစ်ဆေးရေးစနစ်ကိုအသုံးပြုနေကြောင်းလည်းသိရပါတယ်ရှင်။
ဘုတ်ပြင်းမြို့နယ်မှာဒေသခံတဦးကိုဖမ်းဆီးပြီးသူ့ရဲ့နေအိမ်နဲ့ဆိုင်ကိုစစ်ကောင်စီကချိတ်ပိတ်လိုက်တဲ့တဲ့ရင်ကိုတင်ဆက်ပေးကြပါမယ်။ဒီနေ့တိုင်းတိုင်းကောတောင်းခရိုင်ဘုတ်ပြင်းမြို့နယ်ကမာချောင်းကျေးရွာမှာဒေသခံဦးစောဦးကိုပြီးခဲ့တဲ့မတ်လ25ရက်ည7နာရီလောက်မှာစစ်ကောင်စီတပ်ဖွဲ့ကသူ့ရဲ့အိမ်မှာပဲလာရောက်ဖမ်းဆီးသွားပြီးတော့မေလ5ရက်နေ့မှာဦးစောဦးပိုင်ဆိုင်တဲ့အိမ်နဲ့73စီအယောင်းဆိုင်ကိုစစ်ကောင်စီလက်အောက်ခံအဖွဲ့အစည်းတွေကချိတ်လာပိတ်သွားတယ်လို့ဒေသခံတွေပြောပြကြကြရသိရပါတယ်။သူဟာကမာချောင်းကျေးရွာမှာကုန်စုံဆိုင်နဲ့အာရုံဦး73စီအယောင်းဆိုင်ဖွင့်လှစ်ထားပြီး PDF အဖွဲ့အစည်းတွေနဲ့ပတ်သက်ဆက်နွယ်နေတယ်ဆိုတဲ့စွပ်စွဲချက်နဲ့စစ်ကောင်စီကဖမ်းဆီးသွားခဲ့တာဖြစ်ပါတယ်။လက်ရှိမှာတော့အကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှန်50ညနဲ့အမှုဖွင့်တရားစွဲဆိုခံထားရတဲ့အကြောင်းဒေသခံသတင်းရင်းမြစ်တွေကပြောပါတယ်။ဒါပြင်မိသားစုဝင်တွေကလည်းနေငါနေဖဲခိုင်းထားတယ်လို့ဗုံပြင်းမြုပ်ကန်သူကပြောပါတယ်။လက်ရှိချိတ်ပိတ်ခံလိုက်ရတဲ့နေအိမ်နဲ့73စီအယောင်းဆိုင်တွေဟာကာလတန်ဖိုးချက်သိန်း1000ကျော်နေပါရှိတယ်လို့ဒေသခံတွေပြောဆိုကြရသေးရပါတယ်။ဥဇော်ဦးဟာ PDF အဖွဲ့နဲ့ပတ်သက်ဆက်နွယ်မှုရှိမရှိဘူးတော့မသိဘူးလို့ဒေသခံနောက်တူကပြောပါတယ်။ဒါပေမဲ့ဗုံပြင်းမြုပ်နယ်ဘက်မှာရှိတဲ့စီးပွားရေးလုပ်ငန်းရှင်တွေဖြစ်တဲ့စစ်တပ်နဲ့နှိစက်သူတွေကတိုင်နာဒေါ်လာတွေလုံရင်တော့ဖမ်းခံရတာတွေရှိနေတယ်လို့လည်းဆိုပါတယ်။ချိတ်ပိတ်ခံလိုက်ရတဲ့နေအိမ်နဲ့73စီအယောင်းဆိုင်ကိုစစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့နဲ့စီဗင်အဖွဲ့ပါဝင်အုပ်ချုပ်ရေးအဖွဲ့တွေကလာရောက်ချိတ်ပိတ်သွားခဲ့တာပါ။ပြည်လင်းမြို့နယ်မှာရဲစခန်းနှစ်ခုတပြိုင်တည်းတိုက်ခိုက်ခံရပြီးရဲနှုံးသေးဆုံးသွားပါတယ်။မွန်ပြည်နယ်ပြည်လင်းမြို့နယ်ဝင်းကာကျေးရွာနဲ့တောင်စွန်းကျေးရွာတို့ကနေမည်ရဲစခန်းတွေတပြိုင်တည်းတိုက်ခိုက်ခံနေရပြီးဝင်းကာရဲစခန်းကရဲနှုံးသေးဆုံးခဲ့ကြောင်းတော်လိုင်းအင်အားစုတွေစီကသိရပါတယ်။မေလာ6ရက်နေ့မိုးလယ်2နာရီခွဲလောက်မှာကာကွယ်ရေးပူးပေါင်းတပ်ဖွဲ့တွေကဝင်းကာရဲစခန်းကို40မမလက်နက်ကြီးလက်နက်ငယ်တွေနဲ့ဝင်ရောက်တိုက်ခိုက်ခဲ့ရမှာနှစ်ဖက်အပြန်အလှန်ပစ်ခတ်မှု9နာရီဝက်လောက်ဖြစ်ခဲ့ပါတယ်။တိုက်ပွဲအတွင်းရဲတပ်သား2ဦးနေရာမှာတင်တည်ဆုံးခဲ့ကြောင်းတိုက်ခိုက်မှုမှာပါဝင်တဲ့ကြိုက်ထုတ်တော်လိုင်းအင်အားစု KRF နဲ့သတင်းနယ်ပြန်ကြားရေးတာဝန်ခံစီကတည်ရပါတယ်။တိုက်ရောက်တိုက်ခိုက်ချိန်မှာဝင်းကာရဲစခန်းမှာရဲအင်အား10ဦးရှိနေပြီးတော့နှစ်ဦးကတော့မျက်မြင်အရာဖြစ်တာကြောင့်တိဆုံကြောင်းအတိပြုပြောကြားနိုင်ပါတယ်လို့ KIF သတင်းနဲ့ပြန်ကြားရေးတာဝန်ခံကမြစီမာကိုပြောပါရယ်။အဲ့ဒီနေ့မွန်လွဲ2နာရီခွဲလောက်မှာလည်းဘီလင်းမြို့နယ်တောင်စွန်းကျေးရွာမှာရှိတဲ့တောင်စွန်းရဲစခန်းကိုဒရုန်းနဲ့ပုံသီးလေးလုံးချတိုက်ခိုက်ခဲ့ပြီးထိခိုက်မှုတွေကိုတော့ဆက်လက်ဆုံးဆန်းနေသေးဖြစ်တယ်လို့ဆိုပါရယ်။ဒီတိုက်ခိုက်မှုကိုဘီလင်းပါကာဖားကြိုက်ထိုးပါကာဖားကြိုက်ထိုးဒေါ်လင်းအင်အားစု KIF ပို့ပြည်သူကာကွယ်ရေးတပ်ဖက်ခန်းတန်TPDF KD တထောင်မြို့နယ်ပြည်သူ့ကာကွယ်ရေးတော်လှန်ရေးအင်အားစု TPDF နဲ့ပူးပေါင်းတပ်ဖွဲ့တွေကလှုပ်ဆောင်ခဲ့တာဖြစ်တယ်လို့သိရပါဗျ။မေလ6ရက်နေ့မနက်ပိုင်းမှာတော့ KNL ပူးပေါင်းတပ်ဖွဲ့နဲ့တော်လှန်ရေးအင်အားစုတွေကလည်းစစ်ကောင်စီရဲ့ကြိုက်ထုံမြို့နယ်အခြေဆိုင်တပ်မလီလီဌာနချုပ်ကိုလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါဗျရှင်။နောက်ဆုံးရပြည်တွင်သတင်းတွေကိုကိုမင်းလက်နဲ့အတူတင်ဆက်ပေးခဲ့တာပါ။ဆက်လက်ပြီးတော့ပြည်တွင်သတင်းလွှာတွေနဲ့အပတ်စဉ်ကဏ္ဍတွေကိုနားဆင်ကြားဖို့ရှိပါသေးတယ်။အခုကတော့တပတ်အတွင်းနိုင်ငံတကာသတင်းတွေကိုကိုနှုံမောင်ကပြောပြပေးမှာပါရှင်တတိယသတင်းပတ်အဖြစ်တိုက်ပွဲတွေဆက်လက်ဖြစ်ပွားနေတဲ့ဆူဒန်ကိုနိုင်ငံပြိုလဲသွားနိုင်ကြောင်းကုလသတိပေးတဲ့သတင်းကိုတင်ဆက်ပေးကြပါမယ်ဆူဒန်စစ်တပ်နဲ့လက်နက်ကိုင်အရန်တပ်တွေကြားတတိယသတင်းပတ်အဖြစ်တိုက်ပွဲတွေဆက်လက်ဖြစ်ပွားနေချိန်မှာနိုင်ငံပြိုလဲသွားနိုင်ကြောင်းကုလအကြီးအကဲကသတိပေးလိုက်ပါတယ်။စစ်ဦးစီးချုပ်အဗ်ဒယ်ဖတာအယ်ဘာဟန်နဲ့သူ့ရဲ့လက်တော်ဖြစ်တဲ့မိုဟာမက်ဟမ်ဒန်ဒက်ဂလိုတို့ရဲ့လက်နက်ကိုင်အဖွဲ့တွေကြားမှာဧပြီလ15ရက်နေ့ကစတင်ခဲ့တဲ့တိုက်ပွဲတွေအတွင်လူ900ကျော်သေဆုံးခဲ့ရပြီဖြစ်ပါတယ်။အပြစ်ကရက်စဲအများအပြားကိုသဘောတူညီခဲ့ကြပေမဲ့အစားအစာရေနဲ့လျှက်စင်မြည်တွေပြက်လက်နေပြီးဥပဒေမဲ့နေတဲ့လူဦးရေ9သန်းနေထိုင်ရာမြို့တော်ခါတော်မှာတေဆုံးသူအရက်သားဥယေဆက်လက်မြင့်တက်လာနေပါတယ်။ဆူဒန်နိုင်ငံအတွင်းကတောင်းနဲ့ချီတဲ့လူတွေဟာတိုက်ပွဲတွေကနေထွက်ပြေးနေကြပြီးအင်းနီချင်းချက်အီဂျစ်တောင်ဆူဒန်နဲ့အီသီယိုးပီးယားနိုင်ငံတွေကိုသွားရောက်ဖို့ခက်ခက်ခဲခဲကြိုးပမ်းနေကြပါတယ်။တိုက်ပြီးပြိုလဲသွားချိန်မှာအာနာရဖို့တိုက်ပွဲဝင်ခွင့်မရှိတော့ဘူးလို့ကုလသမဂ္ဂအထူးထူးအတွင်းရုံးမှုချုပ်အန်တိုနီယိုဂူတာရက်စ်ကဆော်ဒီပိုင်းရုပ်မြင်သံကြားကိုပြောကြားခဲ့ပါတယ်။အမေရိကန်ဆော်ဒီအာဖရိကသမဂ္ဂနဲ့ကုလတို့ဦးဆောင်တဲ့ဂျာဝင်ဖြန့်ပြေမှုအပြီးကြာသပတေးနေ့မှာတက်တန်းကုံဆုံးမဲ့သုံးရက်ကြာအပြစ်ခတ်ရက်စဲရေးကိုထပ်မံတက်တန်းတိုးခဲ့ပါတယ်။အခုဆက်ပြီးပြည်တွင်းသတင်းလွှာတွေကိုနားဆင်ကြပါပါ။
လူမျိုးတုံးတက်ဖြတ်မှုနဲ့ပတ်သက်နေတဲ့မြန်မာစစ်အုပ်စုရဲ့ဝါရဖြန့်သတင်းတွေကို Canal Plus နဲ့ Time Con ကထုတ်လွှင့်နေတဲ့သတင်းလွှာကိုတင်ဆက်ပေးကြပါမယ်။ Canal Plus နဲ့ Time Con မှာလူမျိုးတုံးတက်ဖြတ်မှုနဲ့ပတ်သက်နေတဲ့မြန်မာစစ်အုပ်စုရဲ့ဝါရဖြန့်သတင်းတွေကိုထုတ်လွှင့်နေတဲ့အကြောင်း Justice for Myanmar ကမေလ6ရက်နေ့မှာထုတ်ပြန်ထားပါတယ်။ရုပ်တံ line တွေကိုလာစင်ကြီးပြီးသွင်းပြီးဝယ်ယူကြည့်ရှုရတဲ့လုပ်ငန်းတစ်ခုဖြစ်တဲ့ Canal Plus နဲ့သူ့ရဲ့ဂျိုရုလုပ်ငန်းမိတ်ဖက် Time Con တို့ဟာကုလသမဂ္ဂရဲ့စီးပွားရေးနဲ့လူခွင့်ရေးဆိုင်ရာလမ်းညွှန်မှုတွေ OECD လမ်းညွှန်ချက်တွေနိုင်ငံတကာဥပဒေနဲ့စံနှုန်းတွေအရသူတို့လိုက်နာရမယ့်တာဝန်ဝတ္တရားတွေကိုစန့်ကျင်ပြီးမြန်မာစစ်အုပ်စုရဲ့ဝါရဖြန့်ချီသတင်းတွေကိုထုတ်လွှင့်ပေးနေတယ်လို့ထုတ်ပြန်ကြမှာဖော်ပြထားပါတယ်Canal Plus နဲ့ Time Con တို့ဟာစစ်အုပ်စုကနေပြည်သူ့ကာကွယ်တပ်ဖွဲ့ဝင်တွေလို့ဆွဆွဲတမတ်ဖမ်းဆီးပြီးညှဉ်းပန်းနှိပ်စက်ဥပဒေမဲ့ထောင်ချစစ်အုပ်စုရဲ့တရားရုံးတွေကတည်တံ့ချမှတ်ခံထားရသူတွေရုပ်ပုံတွေကိုပုံမှန်ထုတ်လွှင့်နေတဲ့နိုင်ငံတကာဝါရဖြန့်ချီရေးရုပ်သံလိုင်း MITV တို့ကိုထုတ်လွှင့်ပေးနေတဲ့အပြင်သူတို့ထုတ်လွှင့်ပြသခဲ့တဲ့အကျဉ်းသားတွေရဲ့ရုပ်ပုံလွှာတွေမှာမျက်နှာဖူးယောင်ဒဏ်ရာတွေနဲ့နှိပ်စက်ခံထားရတဲ့လက္ခဏာတွေသူတို့ရဲ့နာမည်တွေနဲ့ဖော်ပြထားတဲ့အနီးကပ်ပုံတွေပါဝင်နေတယ်လို့ဆိုပါတယ်ဒီရုပ်သံတွေကိုထုတ်လွှင့်ပြသတာဟာစစ်တုပ်ပန်းတွေပေါ်ပြုတ်မှုဆက်ဆံရေးနဲ့ပတ်သက်ပြီးတတိယဂျနီဗာသဘောတူညီချက်1949ရဲ့ပုံမှန်73ပါပြဋ္ဌာန်းချက်ဖြစ်တဲ့စစ်တုပ်ပန်းတွေကိုအချိန်ပြည့်အကောက်အွယ်ပေးရမယ်အထူးသဖြင့်စစ်တုပ်ပန်းတွေကိုအကြမ်းဖက်တာဒါမှမဟုတ်ချိန်ချောက်တာစော်ကားတာလူလူစိတ်ဝင်စားအောင်အသုံးချတာတွေကနေကောက်ွယ်ပေးရမယ်ဆိုတဲ့အချက်နဲ့ဆန့်ကျင်နေပါတယ်ဒီပုံမှန်73မြင်းဆောင်နှစ်ပါပြဋ္ဌာန်းချက်ဟာနိုင်ငံတကာစစ်ပွဲပဋိပက္ခတွေအတွက်မူလကသတ်မှတ်ခဲ့ပေမဲ့လည်း Protocol 2မှာနိုင်ငံတကာမဟုတ်တဲ့စစ်ပွဲလက္ခဏာတွေနဲ့လည်းပတ်သက်ကြုံဝင်နေတယ်လို့တူးချက်သတ်မှတ်ထားတဲ့အကြောင်းထုတ်ပြန်ချက်မှာထည့်သွင်းဖော်ပြထားပါတယ်။ဒါပြင် Canal Plus နဲ့ Time Con တို့ဟာ MRTV ရဲ့ Bengali ဆိုတဲ့အသုံးအနှုန်းကိုလူမျိုးတုံးတက်ဖြတ်မှုအသုံးအနှုန်းမှန်သိလျက်နဲ့ထုတ်လွှင့်နေကြတာနဲ့ပတ်သက်ပြီး Bengali လို့ရည်ညွှန်းတဲ့အကြောင်းအရာတွေကိုထုတ်လွှင့်ခဲ့တဲ့အချက်က ICJ ရဲ့ဂျာကာလာဆောင်ရွက်ရမယ့်အစီအမံတွေဖြစ်တဲ့လူမျိုးတုံးတက်ဖြတ်မှုဓာတ်ရိုက်ကျူးလွန်တာနဲ့လူလူကြားလှုံ့ဆော်တာတွေကိုတားမြစ်တယ်ဆိုတဲ့အချက်ကိုလစ်လူရှုနေတာဖြစ်တယ်လို့ Justice for Myanmar ကထုတ်ပြန်ထားပါတယ်။ Canal Plus က Chronic Company Forever Group နဲ့ပူးပေါင်းပြီးမြန်မာနိုင်ငံမှာလာစဉ်ကြီးတွင်းပြီးကြည်ရတဲ့ရုပ်သံစီးပွားရေးတစ်ခုကို2018ခုနှစ်မှာစပြီးလုပ်ကင်ခဲ့တာဖြစ်ပါတယ်။ Forever Group ဟာမြန်မာစစ်တပ်နဲ့ကာလရှည်လက်တွဲလာတဲ့ရုပ်သံထုတ်လွှင့်ရေးမိတ်ဖက်ဖြစ်ပြီးအရင်က Forever Group ဟာEU ရဲ့တန်ခတ်ပိတ်ဆို့မှုကိုခံခဲ့ရတယ်လို့ထုတ်ပြန်ချက်ကပြောပါတယ်။ဒါပြင် Canal Plus ရဲ့ဂျိုရုလုပ်ငန်းမိတ်ဖက် Thai Joru Corporation Time Con ဟာမြန်မာစစ်တပ်နဲ့နှက်ဆိုင်နဲ့ဆက်ဆံရေးရှိနေတဲ့အကြောင်းနဲ့အရင်ကမြန်မာစစ်တပ်ရဲ့မျှဝေရုပ်မြင်သံကြား Channel တွေကိုထုတ်လွှင့်ပေးခဲ့တယ်လို့ဆိုပါတယ်။ဆက်လက်ပြီး Time Con ဟာမြန်မာအတန်နဲ့ရုပ်မြင်သံကြား MRTV ဝန်ဆောင်မှုသဘောတူညီစာချုပ်ကိုလည်း2021ခုနှစ်မှာတည်တံ့တိုးထားတယ်လို့ဖော်ပြထားပါတယ်။ကင်းရင်နယ်ကြားဆောင်တပ် PGF ကအရက်သားတွေကိုအတင်းအကျပ်စစ်မှုထမ်းခိုင်းနေတဲ့သတင်းလွှာကိုတင်ဆက်ပေးကြပါမယ်။ကင်းရင်ပြည်နယ်မြောက်ရီမြို့နယ်ရွှေကုတ်ကိုမြို့တက်ကအရက်သားတွေကိုကင်းရင်နယ်ကြားဆောင်တပ် PGF ကအတင်းအကျပ်စစ်မှုထမ်းခိုင်းနေကြောင်းဒေသခံတွေစီကသိရပါဗျ။ရွှေကုတ်ကိုမြို့တက်မှာရှိတဲ့ရက်ွက်တွေမှာရက်ွက်တစ်ခုကို15ရောင်နှုန်းနဲ့ကင်းရင်နယ်ကြားဆောင်တပ်ထံစစ်မှုမထမ်းမနေရအတင်းအကျပ်လုပ်နေတာလို့သိရပါဗျ။ဒီဖြစ်စဉ်နဲ့ပတ်သက်ပြီးမြေပြင်ဒေသခံတို့ကအခုလိုပြောပြထားပါတယ်။လုံခြုံရေးအခြေအနေနဲ့ဆက်သွယ်ရေးအခြေအနေတွေအရအတန်ကိုအစားထိုးဖတ်ပြထားပါတယ်။ရက်ွက်တရက်ွက်ကို15ရောင်နှုန်းနဲ့ယောက်ျားလေးတွေပေါ့ BGF မှာစစ်မှုထမ်းရမယ်ဆိုပြီးလုပ်တယ်။အတင်းကျပ်ပါပဲ။ဘယ်သူမှမလုပ်ချင်တော့မနေ့ကမဲနှက်ရတယ်။တချို့ဆိုရင်နေရက်စွန့်ခွာထွက်ပြေးရတဲ့သူတွေရှိပါတယ်။ဒါအပြင်တရင်အောင်ကိုထိုင်းငွေဘတ်2000ဆက်ကြီးအနေနဲ့ပေးနေရတယ်လို့လည်းသိရပါတယ်။ပြီးခဲ့တဲ့ဧပြီလကကော်တူးလီအာမီဘိုအဲဆေးဝါဦးဆောင်တဲ့စစ်ကြောင်းကရွှေကုတ်ကိုမြို့တဲနီမှာရှိတဲ့ KNL ကြားဆောင်တပ် BGF စခန်းကုန်းတွေကိုဝင်ရောက်တိုက်ခိုက်ခဲ့ပြီး BGF တပ်ဖွဲ့ဝင်အများအပြားတေဆုံးခဲ့တယ်လို့မဲကနယ်ဒေသမှာလည်းကော့ဘရာစစ်ကြောင်းနဲ့ကြက်တနဲ့စစ်ကြောင်းတွေရဲ့တိုက်ခိုက်မှုတွေကြောင့်အများအပြားတေဆုံးခဲ့ပါတယ်ဒီတိုက်ပွဲတွေတွင်တမဟာ9နဲ့တမဟာ6မှာရှိတဲ့ BGF စခန်းကုန်းတွေအကြဆုံးများခဲ့တာကြောင့်လူသစ်စုဆောင်နေတာဖြစ်နိုင်တယ်လို့လည်းမြေပြင်သတင်းရင်းမြစ်တွေစီကသိရပါဗျ။ဧပြီလအတွင်းဖြစ်ပွားခဲ့တဲ့ရွှေကုတ်ကိုမြို့တဲ့အနီးတိုက်ပွဲတွေကြောင့်ဒေသခံတွေနေရွှန့်ခွာထွက်ပြေးနေကြပြီးအရက်သားနေအိမ်တွေကိုစစ်ကောင်စီတပ်နဲ့ KNL ကြားဆောင်တပ် BGF တို့ကဝင်ရောက်ခိုးယူခဲ့ကြကြောင်းလည်းသိရပါဗျရှင်။
တွေကိုတင်ဆက်ပေးခဲ့တာပါ။အခုဆက်လက်ပြီးတော့တပတ်အတွင်းစီးပွားရေးသတင်းတွေကိုမဆွေကြီးကပြောပြပေးမှာပါရှင်။မြန်မာနိုင်ငံရဲ့ပြည်ပနိုင်ငံတွေကရယူထားတဲ့ကျွေးမီစုစုပေါင်းရဲ့20ရာခိုင်နှုန်းကိုတရုတ်နိုင်ငံကနေချေယူထားကြောင်းအာရှပစိဖိတ်ဒေသဆိုင်ရာစီးပွားရေးနဲ့လူမှုရေးကော်မရှင်ရဲ့သုတေသနအစီရင်ခံစာမှဖော်ပြထားပါတယ်။ဒီစီရင်ခံစာအရနိုင်ငံအချို့ရဲ့ကျွေးမီဝင်တော့ဝင်ပို့နဲ့အတူကျွေးမီပြန်လည်ပေးဆက်ရမယ့်ဖီအားတွေကိုပါရင်ဆိုင်နေရပြီ။ကျွေးမီပြဿနာကအရေးပေါ်အခြေအနေဖြစ်လာနိုင်စေမြင့်မားနေတယ်လို့ကုလသမဂ္ဂအတွင်းရေးမှူးချုပ်အန်တိုနီယိုဂူတာရက်စ်ကအစီရင်ခံစာမှပြောကြားထားပါတယ်။နိုင်ငံသုံးငွေကအမေရိကန်ဒေါ်လာနဲ့လဲလှယ်ရမှာတန်ဖိုးကျဆင်းနေခြင်းစီးပွားရေးတိုးတက်မှုနှုန်းနှေးကွေးနေခြင်းစတာတွေကအစိုးရတွေရဲ့ကျွေးမီကိုတိုးစေတဲ့အဓိကအချက်တွေဖြစ်နေပါဗျ။မြန်မာနိုင်ငံအနေနဲ့နှစ်စဉ်ပြည်ပကျွေးမီပြန်လည်ပေးဆက်ရမှုများပြားကြောင်းစစ်ကောင်းဆောင်မင်းအောင်လှိုင်ကပြောကြားထားပြီးတစ်နှစ်ထက်တစ်နှစ်တိုးမြင့်လာတဲ့အပေါ်ရေရှည်မှာခံနိုင်ရည်ရှိမှုကိုသုံးသပ်တွက်ချက်မယ်လို့ဆိုပါရယ်။မိမိတို့အနေနဲ့အစိုးရနဲ့ပုဂ္ဂလိကချင်းငွေတွေကိုနှစ်စဉ်အတိုးရင်ဒေါ်လာတန်း900ခန့်ပေးဆက်နေရပြီးနိုင်ငံခြားငွေပြပသို့စီးထွက်မှုကိုတားဆီးဖို့ပို့ကုန်တွေပုံမတင်ပို့နိုင်ရင်းနဲ့လိုအပ်တဲ့သွင်းကုန်တွေရှော့ချနိုင်ရေးအတွက်စီမံဆောင်ရွက်ခဲ့တယ်လို့ပြောကြားထားပါတယ်။ဖွံ့ဖြိုးဆဲအာရှပစိဖိတ်နိုင်ငံစီးပွားရေးရဲ့ထက်ဝက်ဟာပြပကျွေးမီတွေပေါ်ကြီးကြီးမားမားမှီခိုနေရပြီးအများစုမှာအမေရိကန်ဒေါ်လာကျွေးမီတွေဖြစ်ပါတယ်။ယူရိုကျွေးမီဟာဒုတိယအများဆုံးဖြစ်ပြီးရန်ကျွေးမီကတတိယအများဆုံးဖြစ်တယ်လို့အစီရင်ခံစာမှာဖော်ပြထားပါတယ်။ Baton Rouge Initiative BRI ကောင်းစင်အောင်မှာလန်ဒတာယထာလန်ပါဝင်အခြေခံအဆောက်အုံဖွံ့ဖြိုးရေးအတွက်တရုတ်ချင်းငွေတွေတိတိတသားပုံများလာခဲ့ပါတယ်။မိရှင်ဖြစ်တရုတ်ထံကနေချင်းငွေရယူထားတဲ့နိုင်ငံတွေမှာကမ္ဘောဒီးယား၊ကာဂျစ်စတန်၊လာအိုမော်ဒိုင်၊ပါကစ္စတန်၊ဆာမိုအာ၊တာဂျစ်ကစ္စတန်၊တွန်ဂါနဲ့ဗာနူအာတာတို့ပါဝင်ပါတယ်။အစိုးရပြည်ပကျွေးငွေတွေရဲ့20ရာခိုင်နှုန်းကျော်ကိုတရုတ်ထံကနေရယူထားတဲ့နိုင်ငံတွေကတော့ဖီဂျီ၊မွန်ဂိုလီးယား၊မြန်မာ၊ပပူဝါနယူဂီနီနဲ့သီရိလင်္ကာတို့ဖြစ်ပါတယ်စီးပွားရေးသတင်းတွေကိုနားဆင်ကြကြရတာပါဆက်လက်ပြီးတော့အပတ်စဉ်တင်ဆက်နေကြဖြစ်တဲ့ Fox Sports Season ကိုတင်ဆက်ပေးသွားမှာပါဒီတစ်ပတ်မှာတော့ချောင်းမြို့နယ်မှာဖြစ်ပွားခဲ့တဲ့ကျေးရွာပြည်သူကာကွယ်ရေးတပ်ဖွဲ့တစ်ခုကလူငယ်9ဦးကိုသတင်းပေးလို့ဆိုကာတပ်ဖြတ်ခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးအခြားသောပြည်သူကာကွယ်ရေးတပ်ဖွဲ့တွေရဲ့အမြင်သဘောထားအသံတွေကိုနားဆင်ကြရမှာပါရှင်စကိုင်းတိုင်းချောင်းမြို့နယ်မှာပြီးခဲ့တဲ့2022ခုနှစ်ဩဂတ်လ30ရက်နေ့ကကျေးရွာပြည်သူကာကွယ်ရေးအဖွဲ့ဝင်တချို့ကအသက်မပြည့်သေးသူကလေးငယ်9ဦးအပါအဝင်လူငယ်9ဦးကိုစစ်ကောင်စီသတင်းပေးလို့ဆိုကတပ်ဖြတ်ခဲ့ပါတယ်။ဒီဖြစ်စဉ်ဟာမြို့နယ်ပြည်သူကာကွယ်ရေးအဖွဲ့ဝင်နေခရိုင်အဆင့်တိုင်းအဆင့်ပြည်သူကာကွယ်ရေးတပ်ဖွဲ့တွေရဲ့အတီးပြုတ်ချက်ခွင့်ပြုတ်ချက်မရဘဲပြုတ်လုခဲ့တာဖြစ်တယ်လို့မြေပြင်သတင်းတွေအများသိရပါတယ်။အခုလိုပြည်သူတွေကိုဥပဒေမဲ့တပ်ဖြတ်မှုနဲ့ပတ်သက်ပြီးမြို့သားညီညွတ်ရေးဆိုရာအနေနဲ့လည်းကျူးလွန်သူတွေကိုနေထွင်ခြင်းမဲ့ဖမ်းဆီးထိန်းသိမ်းခဲ့ကပြည်ခရီးနယ်စက်တမ22ရက်နေ့မှာချောင်းမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ကချောင်းမြို့နယ်ပြည်သူ့အုပ်ချုပ်ရေးအဖွဲ့စီကိုလွှဲပြောင်းပေးခဲ့ပြီးအမှုဖွင့်ထားကြောင်းနဲ့ဆက်လက်ပြီးဥပဒေနဲ့အညီအရေးယူအပြစ်ပေးသွားဖို့ရှိကြောင်းထုတ်ပြန်ကြေညာထားပါတယ်။ဒါအပြင်ဒီဖြစ်စဉ်အားစစ်တီတော်ကျင့်ဝတ်စည်းမျဉ်းတွေနဲ့မညီတဲ့အပြင်လူ့ခွင့်ရေးအမျိုးသမီးနဲ့ကလေးသင်ငယ်အခွင့်အရေးတွေအပေါ်ချိုးဖောက်ခဲ့တဲ့အတွက်စစ်ဘက်အရက်ဖတ်တရားစီရင်လမ်းကြောင်းတွေကနေတဆင့်ဥပဒေနဲ့အညီအရေးယူဆောင်ရွက်မှုအခြေအနေတွေကိုအတိပေးထုတ်ပြန်သွားမယ်လို့ NUG ကဆိုထားပါတယ်။ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တစ်ခုအနေနဲ့ဒီလိုပြစ်မှုကိုကျူးလွန်ခဲ့တာနဲ့ပတ်သက်ပြီးအခြားသောပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေရဲ့အမြင်သဘောထားတွေနဲ့အတူ NUG နဲ့ပြည်သူတွေကိုပြောပြထားတဲ့အကြံပြုသတင်းစကားတွေကိုဒီဘက်မှတင်ဆက်ပေးသွားမှာပါ။ပထမဆုံးအနေနဲ့စကိုင်းတိုင်းမြောင်မြို့နယ်အခြေဆိုင် TGR Women Drone Force ရဲ့အဖွဲ့ကောင်ဆောင်ကြားခင်စင်ကသူ့ရဲ့သဘောထားအမြင်ကိုအခုလိုပြောပြထားပါတယ်။
ဟုတ်ကျွန်တော်ကကျတော့တီဂျီယာမျိုးသမီးဂျုံတက်ဖွဲ့ကောင်းဆောင်ကြားခင်ဆိုင်ပါဗျာ။ကျွန်တော်မြင်ရတာဒါတော့မဖြစ်သင့်ဘူး။ဒါကကျွန်တော်တို့ကဓာအီးကိုမှတိုက်လို့မှတုံးလန့်နေဥစားတို့ဒီစကားစချိုးတွေဒီခုနှစ်ကကျတော့မိမက်ပြိုက်လို့လုံနေကြအဆင်မပြေဘူးလေ။အာနာကိုလည်းဒီမှာဆိုပုံဆုံးကြတဲ့အချိန်ကြာနေရတော့ဘလို့မှအဆင်မပြေဘူးလေ။ဒါလို့ရလောက်တရားတော့ဟိုဆုံးချပြရတယ်။အမကကြည့်နေလို့လေအမလေးတို့ကတို့ကိုစုံချစရာအပြစ်ကွက်တူဖြစ်သွားတာပေါ့နော်မသိမသိဆုံးရတဲ့သူကြောင့်မို့တော့ဟိုသူတို့တစုကြောင့်မို့ပြန်နေဒီဒီအတကယ်အာနာလေးတုံးလန့်နေလို့ဒီပါဟိုစိတ်ခါတွေပါရကြီးကြီးကြိုက်တာပေါ့နော်ပြောမယ်အဲ့ဒါကိုကြမ်းမရတော့တာဒါလူမိုးဟာမျိုးကိုဒါဆိုပထမစံနမူနာဖြစ်နေတော့ပြင်းပြင်းထန်ထန်ဖြစ်နေတာပေါ့နော်။ဟုတ်လဲတော့ကိုယ်တွေတခြားဘက်မှာတခြားဘက်ကနေအဓိကကကျွန်တော်တို့ကတခြားလူရဲ့အမှုကိုသိရမယ်ဆိုရင်ကိုယ်တွေဟိုဒါဟိုကျွန်တော်တို့အပြစ်ကိုခံရမယ်ဒါမျိုးမှရှိတဲ့အတွက်ကြောင့်မို့ပြောက်သွားရေးယူရမယ်ပြီးတော့ဒါကိုစံနမူနာဖြစ်ပြီးနောက်ထပ်မလုံးရဲကြရအောင်လို့လေဒီကမှမလွတ်ပြီးမလုံးရဲအောင်လို့ကတော့ခီခီရောက်ရောက်နေဒါပြင်းပြင်းထန်ထန်ဒီပေးတယ်မလို့ကျွန်တော်တို့ကယူဆပါတယ်ဘာလို့လဲဆိုတော့လူဒီတော့ကိုဒီလိုမျိုးအသက်အန္တရာယ်ကြီးထိခိုက်အောင်လုပ်တယ်ဆိုတော့တတော်ကိုစိုးရတဲ့လုပ်ရမျိုးပေါ့နော်အဲ့ဒါကြောင့်မို့ကျွန်တော်တို့ကတော့ထိရောက်တာအေးအေးယူနေရှင်ပါတယ်။ဩအဓိကကတော့ကိုကဒီကျွန်တော်တို့ဒီ PDF တွေတို့ဒါရဲဘော်တွေတို့ဒါရုပ်စာလုံးများ NUG ရို့ဆိုအဖြစ်လာတယ်ဆိုတာကတော့ပြည်သူကနေထောက်ခံလို့ပဲဖြစ်လာတာလေနော်အဲ့တော့ကျတော့ပြည်သူကိုလည်းယုံကြည်အောင်ပြည်သူတွေကလည်းယုံကြည်ပေးဖို့လိုတယ်လို့ပြည်သူတွေယုံကြည်အောင်လည်းလုပ်ဖို့လိုအပ်တယ်ဗျ။ဟုတ်။ဒီဘက်မှာကတော့အဲ့လိုကတော့ဟိုရှိတော့ရှိရပါတော့နော်။ဒါပေမဲ့ဒီဘက်မှာကပြည်သူတွေဒီဘက်ကပြည်သူတွေကလည်းအလိုမျိုးကိုမတတ်ရင်တော့ဒါပြည်သူကနေပြီးတော့လှုပ်ထားတဲ့အရာလေးနော်။ PDS ဆိုတာလည်းပြည်သူတွေကထွက်လာတာပြည်သူတွေကထောက်ပံ့အပ်ပြီးလို့ဖြစ်လာတာဖြစ်တဲ့အတွက်ကြောင့်မို့အပြည်သူတွေကပဲပြန်ပြီးတော့ဟိုဘယ်လိုပြောရမလဲ။ဟိုပြန်ပြီးတော့ဟိုဆုံးဖြတ်ပိုင်ကိုပြေးလို့ရရပါတော့မမမကန်လုံနေတဲ့လူဆိုဒီဘက်မှာလည်းမရှိဘူးလို့တော့တတိယပြောလို့တော့မရဘူးပေါ့နော်ရှိတဲ့နေရာလေရှိရသူကလည်းသူကရှိနေတာပဲလေရှိနေရဆိုတာပြည်သူတွေကနေပဲပြန်ပြီးတော့ဒီလိုမလုံနဲ့ဒီလိုဟိုဟာမဖြစ်နေဆိုပြန်ပြီးတော့ပြောလာတဲ့ပြည်သူအတန်နေနားတောင်ပြီးတော့မမမကန်ကန်ဖြစ်သွားတာမျိုးလည်းရှိရပါတော့နော်ဆလာဒီပဲခူးတိုင်းတာအဝရီခရိုင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ရဲ့ပြန်ကြားရေးတာဝန်ခံကလည်းချောင်းဖြစ်စဉ်ပေါ်သူတို့ရဲ့အမြင်သဘောထားနဲ့အတူသူတို့လောက်ကိုင်းဆောင်ရွက်နေပုံတွေကိုအခုလိုပြောပြထားပါတယ်။ဟုတ်ကဲ့ပါဒီချောင်းဖြစ်စဉ်ကပေါ့ဒီအမျိုးသေးသူကလေးသူငယ်ရဲ့တာဝန်ပေါ်ဒါလူခုနှစ်ခုတည်းဖြစ်စဉ်ကကျွန်တော်တို့အနေနဲ့ဒါရှုတ်ချပါတယ်ကာကွယ်ရေးကျွန်တော်တို့ကဆက်အာဏာရှင်ကိုတော်လာနေတဲ့အချိန်မှာကျွန်တော်တို့ဆက်အာဏာရှင်တို့ပြုမှုလို့မရပါဘူးပြည်သူတွေကိုကျွန်တော်တို့ကတရင်ပေးတလန်တရင်ပေးတယ်စစ်ကောင်စီအတွက်အလုပ်လုပ်ပေးရဆိုရင်တော့ကျွန်တော်တို့အနေနဲ့ဒါကိုတရင်ကိုကျွန်တော်တို့အနေနဲ့အတက်လိုက်တော့သူတို့ဟုတ်မှန်လားမဟုတ်မှန်လားဆိုကျွန်တော်တို့ကအတီးပြုတ်ရမှာပဲအဲ့ဒါကိုထပ်ထပ်အတီးပြုတ်ပြီးမှပဲကျွန်တော်တို့ကဒီပေါ်ကျွန်တော်တို့ရှင်းလင်းတာတွေပါတယ်ကိုကျွန်တော်တို့ကဆောင်ရွက်ပါပဲတတိပေးလို့ရမယ်လို့ဆိုရင်တတိပေးမယ်သူမဟုတ်ကျွန်တော်တို့မှာဒီရှင်းလင်းပုံတွေမှာအစီအမဲ့လို့ဆိုရင်တော့ကျွန်တော်တို့ရှင်းလင်းပုံတွေရမှာပေါ့ဒီလိုဟာဆိုရင်တော့ကျွန်တော်တို့ကတော့ဒါကျွန်တော်တို့ဒီကျွန်တော်တို့ဆန်နှုံးနေနဲ့ကျွန်တော်တို့တို့ကိုစစ်ဆေးပြီးတော့မှတုတ်ပေးရမှာပေါ့အခုလိုတရားဟိုဆွဆွဲချက်နဲ့သူတို့ရဲ့အမြင်သက်သက်နဲ့တစ်ချက်လိုက်တာတော့ကျွန်တော်တို့ကတော့အနေနဲ့ရှုတ်ချပါတယ်ဒါကတော့ကျွန်တော်တို့လုံးဝတည်းကန့်ကွက်မယ်ကိစ္စပါဒီ NUG နေနဲ့ဒီအိုထိတိမိမိတွေဆောင်ရွက်ပေးဖို့လည်းလိုပါတယ်။ပြည်သူတွေရဲ့ပြည်သူတွေပေါ်မှာကုလိုပေါ့ဟိုတိကျခိုင်မာတဲ့တပ်တွေအထောက်အထားမရှိဘဲနဲ့မတရားသဖြင့်တပ်ဖြတ်တာကဒါကမတရားမှုပေါ့တရင်မေးတလန်ပေါ့ဒီလိုဝိစာမျိုးတွေဆိုကျွန်တော်တို့ကဒီစစ်ကောင်စီရဲ့အုပ်ချုပ်ရေးရန်တရားအနေနဲ့ပါဝင်တဲ့အုပ်ချုပ်ရေးမှုတွေဟောဒီပေါ့စစ်ကောင်စီရန်တရားဝန်ထမ်းတွေပေါ့ဒါစစ်ကောင်စီတွေအလုံးလုံးနေတဲ့လူမျိုးတွေဆိုကျွန်တော်တို့ကအဓိကတော့ကျွန်တော်အုတ်ထုံးမူးတွေပေါ့ဒီရေရင်တောက်ကတိုင်တွေကိုသူတို့ကပြည်သူအမှန်တကယ်နှိမ့်ဆက်တယ်ဖိနှိပ်တယ်သူတို့ကြောင့်ပြည်သူတွေဖန်စီတက်ပြတ်ခံရတာရှိရဲစစ်ကောင်စီတို့ဆန္ဒရေးကပေါ့ဒါလိုအပ်တဲ့သူတို့ကထောက်ပံ့မှုပေးနေတယ်ဆိုတာပေးထားမှလည်းကျွန်တော်တို့ကရှင်းလင်းပါတယ်ဒီအပြင်သမန်ရသားတွေဆိုရင်ကျွန်တော်တို့အနေနဲ့တည်းသူတို့ကြောင့်သူတရင်ပေးဆိုရင်တရင်ပေးရဲ့လူပဲအချက်လက်ကိုကျွန်တော်တို့ကတရားစီစစ်ရပါတယ်ဒါကဒီလူကဘာကြောင့်ဘလူအကြောင်းရတဲ့အချက်တွေကြောင့်ဒီလူကတလန်လို့တတ်မှန်မှာလေဒီလူကြောင့်ဘလူတွေထိကြိုက်တယ်ကျွန်တော်တို့ပါမန်ပေါ့ online ပေါ်မှာဒီစာတက်ရေးတာလောက်နဲ့ကျွန်တော်တို့ကဒီလူတယောက်ကိုကျွန်တော်တို့က
တဏ္ဍာဆိုပြီးကျွန်တော်မတတ်မပါဘူးဒါတိကျတဲ့ကျွန်တော်တို့တွေမှာသတ်မှတ်ချက်တွေရှိပါတယ်ဘာလို့လဲဆိုတော့ဥပမာပြည်သူပေါ့စီဒီအယ်ဝန်ထမ်းတွေဒီလိုဝန်ထမ်းမျိုးတွေတို့ကြောင့်ဖမ်းဆီးတယ်တို့ကြောင့်တက်ဖြတ်ခံရတယ်ပုံမှန်စစ်ကောင်စီဟိုပြည်သူကဝေးတက်ဖွဲ့ရဲ့ချက်လက်တွေကိုတရင်ပေးတယ်တို့ကြောင့်ဖမ်းဆီးခံရတယ်ပြည်သူတွေကတော့ဒီလိုဥပဒေကြောင့်ပြည်သူတွေဒုက္ခရောက်တဲ့ဒါမျိုးလူတွေဆိုတော့ကျွန်တော်တို့အနေနဲ့တလန်လို့သတ်မှတ်ပါတယ်ပြည်သူကို online ပေါ်မှာတော့ပေါ်ဒီ live ပေါ်မှာရှောက်အပမံဒီပုဂ္ဂလိကအမြင်နဲ့ရေးတဲ့ဟာမျိုးဆိုကျွန်တော်တို့ကအရေးယူတာမရှိပါဘူးဒါပြည်သူတွေအမှန်တကယ်ဖိနှိပ်တယ်သူတို့ကြောင့်ဒုက္ခရောက်တဲ့ဆိုမှတလန်ဆိုပြီးကျွန်တော်တို့ကသတ်မှတ်တာပါပမံယူယူပမံပြည်သူဆိုတော့ကျွန်တော်တို့လည်းသတ်မှတ်ဟိုရှင်းလင်းတာမရှိပါဘူးဒီအမျိုးကြီးနဲ့တော့သူတို့ကတနင်္ဂနွေလုံးကတရင်တဖို့ရအများကြီးရှိတယ်။နောက်ပြီးတော့ဒီလုံလုံရေးရှာတော့ခေါင်းဆောင်ပိုင်းနေရတယ်။သွားလာရေးစစ်ဆေးဖို့အတွက်စုံစမ်းတာကြံ့ကြံ့မှုရှိတယ်ဆိုတာလည်းဟုတ်ပါတယ်။ဒီဟိုနေရာကဟိုသူတို့ကလုံလုံရေးရသွားရောက်နိုင်ခွင့်ချင်းကနည်းတယ်။အဲ့တော့မြေပြင်မှာရှိတဲ့လူတွေနဲ့ဆောင်ရွက်ရတာဖြစ်တဲ့အတွက်ကြံ့ကြံ့မှုလေးတွေဖြစ်တာလည်းဖြစ်ပါတယ်။ဒီဘောအမျိုးကြီးနဲ့ကတော့ဒါဟိုကျွန်တော်တို့အတနိုင်ဆုံးကတော့တို့ကိုကျွန်တော်တို့ဟိုဒီဒီသူကဝေးတက်ဖွဲ့ပေါ့တရင်တက်ဖွဲ့နေနေဆိုကျွန်တော်တို့အထက်ရောဒီတရင်တက်ဖွဲ့ရဲ့ဝင်ပြီးဆိုတဲ့ကကျွန်တော်တို့စီမင်းနေကျွန်တော်တို့ချမှတ်ထားပါတယ်ပြည်သူဘယ်လိုပြုမှုရမလဲကျန်းသူဘယ်လိုပြုမှုရမလဲဆိုတဲ့အကြောင်းပြပါတယ်ဒီလက်ရှိအနေအထားကတော့ဒါတို့ဒီပေါ့တို့တွေရဲ့ဒါပေါ့ပလူပုဂ္ဂိုလ်ရဲ့မလိုက်နာမှုပဲဖြစ်ပါတယ်ဒါခေါင်းဆောင်မိုင်းကြီးရတဲ့ဘောကောင်းတရင်တဖွဲ့ကောင်းကောင်းနေရတယ်ထိထိမိမိကိုယ်ရဲ့လောင်းဝင်လာတဲ့ပုံမှာထိမိတဲ့အရေးမူထိန်းချောင်းမှုတွေမရှိရအောင်ဖြစ်ပါလေဆလဘီစကိုင်းတိုင်းရင်းမပင်ခရိုင်တရဲအမှတ်7တောင်းဝင်ခန်းကလည်းချောင်းပြည့်စင်တဲ့အတူ NUG ထံအကြံပြုသတင်းစကားပြည်သူတွေထံအကြံပြုသတင်းစကားကိုပြောပြထားပါတယ်ဟုတ်ကဲ့ကျွန်တော်ကဟိုဒီအဲလက်ရှိရင်းမပင်ခရိုင်အမှတ်7ဒါရင်မှာတာဝန်ခံအနေနဲ့အဲဒီပေါ့ဟိုတာဝန်ယူထားတယ်လို့လက်ရှိကျွန်တော်တို့ဒီပြီးခဲ့တဲ့ဒီ PDM Energy မှာဒီပေါ့နပလဲပြော်ဆိုပြီးတော့ကျွန်တော်တို့အဲဒီ MOD Energy အဲဒီ Energy MOD ရဲ့ဒီတရင်တုံးရင်ပေါ့နပလဲနယ်မှာအခြေခဲ့တဲ့တရင်တုံးရင်ရဲ့ပြူပါတယ်မှာလဲကျွန်တော်တို့တရင်ကဒီပေါ့နော်ဟိုပါတယ်ပေါ့နော်အဲအဲ့ချက်မှာလဲကျွန်တော်ကတာဝန်တစ်ခုယူထားပါတယ်ဗျာအော်ဟုတ်ကဲ့ဗျာဒီပေါ့နော်ဒီအဆောင်ပြည့်စုံတဲ့အဲ့ပတ်သက်ပြီးရတော့ဒီအဲ့တော့ဒရင်မခိုင်လုံးမင်းနဲ့ဒီပြည်သူတွေကိုဒီပေါ့နော်ဖမ်းဆီးတာတွေတက်ချက်တာတွေအတရားစီနာတွေကတော့ဒါကတော့ကျွန်တော်တို့လည်းလက်မခံဘူးဗျာနော်ဒါလည်းလက်ခံနိုင်ကြမရှိဘူးပေါ့နော်ဟိုကျွန်တော်တို့သေချာစုံစမ်းစစ်ဆေးရမယ့်အပိုင်းတွေရှိတယ်ပေါ့နော်နောက်တစ်ခုကအဲကျွန်တော်တို့ဒီပေါ့ဟိုအခုနောက်ပိုင်းကျွန်တော်တို့ဒီပေါ့ဒီတိုင်းနေမှာမြင့်နေတယ်မှာတိုင်းအရာစုတွေနေနဲ့ရကြီးပါကဖတွေပါအဖတွေရှိတယ်ပေါ့နော်ဟိုအဲဒီလိုရှိတဲ့ထဲမှာကျွန်တော်တို့ကအပြန်အလှန်ထိန်းချောင်းပြီးတော့နော်ညာနဲ့ဒီဒီလေးစားမှုရှိပြီးတော့အဲဒေါ်လာရင်းအားစုရဲ့အနေနဲ့ဒီလိုအဲတချို့တလန်လို့ဒီပေါ့သိရပြီးဒီပေါ့ဟိုပေါ့ကြားရပြီဆိုလို့ရှိရင်အဲကျွန်တော်တို့အနေနဲ့ဖန်းစည်းတာဖန်းစည်းတာတော့မှာပေါ့နော်ရုပ်တရက်မျိုးဆိုကျွန်တော်တို့ဖန်းစည်းဒီလိုအချိန်လေးတစ်ခုဟိုရတယ်ပေါ့နော်အဲ့လိုမျိုးဆိုတဲ့အဲဒီအချိန်ရတယ်ဆိုလို့ရှိရင်ကျွန်တော်တို့သက်တမ်းရနည်းနည်းပါကဖတွေပါဖတွေတောင်းကြပြီးတော့အဲဖန်းစည်းစီပြီးတော့တရားစီရင်မှုတွေလုပ်ပြတယ်လို့ကျွန်တော်တို့ကတော့ယူဆတယ်အဲအဲ့လိုမျိုးဆိုတဲ့ဒီပေါ့ဒါနဲ့ရနေတက်ဆက်တာမျိုးတော့ကျွန်တော်တို့လုံးဝလက်မခံနိုင်ပါဘူးကြာ။အဲတော်လိုင်းကြီးမှာကျွန်တော်တို့ဒီပေါ့နော်ဟိုဒီလေးလေးနဲ့တော်လိုင်းကြီးကလည်းအရှိအားကောင်းနေပြီပေါ့။အဲတော်လိုင်းကြီးပေါ်လဲဟိုထိကြိုက်အိုက်ချီတယ်လို့ဒီလူလူတို့ရဲ့ညဉ့်ညံ့မှုပေါ့နော်။အဲဒီဟာလဲကျွန်တော်တို့တော်လိုင်းကြီးပေါ်မှာအများကြီးရိုက်ခတ်တာလေကျွန်တော်တို့ဟိုဖြစ်နိုင်နေပေါ့။ဟောဒါကြောင့်ကျွန်တော်တို့ဒီလိုနေချာမဆောင်စမ်းနေနဲ့အဲဒီဒီတရားစီရင်လုပ်တာမျိုးကတော့ကျွန်တော်တို့ဒါချုပ်ချပါတယ်ဟိုလက်မခံဘူးပေါ့။ဒီလက်နက်ကိုင်းတော်လိုင်းအင်အားစုကြီးအနေနဲ့ပေါ့နော်။ဟိုဒီကောင်းဆောင်နေရာမြေမှာကျွန်တော်တို့ဒီကိုယ့်ရဲ့လက်ဖက်ဝင်ရဲဘော်တွေရဲ့အခြေအနေကိုဟိုမကြာခဏဆိုသလိုလေ့လာစုံစမ်းနေတယ်မကြာခဏဆိုသလိုပဲအဲဒီပေါ့ဒီကျင့်ဝတ်တွေကိုဒီပေါ့လမ်းစဉ်မျိုးမှန်မှန်ချမှတ်ပေးတယ်ထင်းချောင်းပေးတယ်ပေါ့အဲဒီအဲ့လိုမဟုတ်လို့ရှိရင်တော့ဒီလက်နက်ကိုင်ဆိုတာကကျွန်တော်တို့ဒီပေါ့နော်ဟိုပထမတော့စစ်ကံသားကြရအောင်အာဏာရှင်ကိုတော်လိုင်းနာမှန်ပေမဲ့အပြည့်ပြည့်နဲ့ဘာဖြစ်လာလဲဆိုတော့ဒီလက်နက်ရဲ့အရသာပေါ့နော်ဟိုလမ်းကြောင်းလေးတွေလွဲလာတာတွေရှိတယ်ပေါ့ရှိလဲရှိနေသေးပေါ့နော်ဟုတ်တရားဟိုတော့သက်ဆိုင်ရာတာဝန်ခံတွေဒီပေါ့ကောင်းဆောင်နေနေနဲ့အဲဒီပေါ့ပိုပြီးဖြစ်ရောက်တဲ့ပြင်ဆင်မှုတွေကိုဟိုလုပ်ဖို့လုပ်ရဲဆိုတော့ကျွန်တော်တို့မြင်ရတယ်ပေါ့နော်ဒီအလင်းကြီးဘက်ကိုဒီအကြံပေးနေတာကတော့အဲဖြစ်ရောက်တဲ့
ချီရောက်တဲ့ဒီနေ့မှာပေါ့တရားစီရင်မှုကတော့တော်တော်လေးအားနေတာကိုကျွန်တော်တို့တွေ့ရတယ်ပေါ့နော်အဲအဲ့ဒါကလည်းအဲဒီပေါ့မြေပြင်မှာကဒီဒီပေါ့နော်တောင်ဝန်ခံတောင်ဝန်ယူထားတဲ့ဟိုမှာဟိုတိုင်းအစိုးရပဲဖြစ်ဖြစ်ခရိုင်အစိုးရပဲဖြစ်ဖြစ်ပေါ့နော်ဒီဝန်ထမ်းတဲ့ဘက်ကသက်ဆိုင်တောင်ဝန်ခံအနေနဲ့လည်းကိုယ်စိတ်ဆောင်ရွက်မှုအားနေတာကိုကျွန်တော်တို့တွေ့ရပေါ့နော်ဟိုနောက်ပြီးတော့လက်နက်ကိုင်ဒီမှာဒီဒီပေါ့ဟိုလက်နက်ကိုင်တွေကတူတူလေးငါးတင်းဖြစ်နေကြတယ်ပေါ့ဒီလိုမျိုးလည်းချင်းနေကြတာကျွန်တော်တို့အတွက်အတော်လိုက်အတွက်မကောင်းဘူးပေါ့နော်ဒါတော်လိုက်အတွက်နှောင့်နှေးစီတယ်နောက်ဒီလိုမျိုးလည်းစိတ်ထိတ်ကြိုက်ဖြစ်စီတယ်ပေါ့နော်ဟိုတော်လိုက်ကိုမှန်မှန်ညီမှန်လမ်းမှန်နဲ့ဟိုသွားပြချင်းနေတော့ကျွန်တော်တို့ကတော့ပေါ့နော်အမေကြီးအစိုးရအနေနဲ့လည်းအထီးရောက်တဲ့ပေါ့နော်ဒီသက်ဆိုင်ရာတာဝန်ခံတွေကိုညှိကြားချက်ကောင်းကောင်းပေးပြချင်းနေပေါ့နော်ဒီအမျိုးသမီးရှိနေတဲ့တာဝန်ခံတွေကလည်းကောင်းကောင်းမှန်မှန်ကန်ကန်အလုပ်လုပ်ဖို့ဟာလိုအပ်နေတာတော့ကျွန်တော်တို့မြင်နေပေါ့ဟိုတကယ်လည်းဒီဒီဒီတရားရှင်ကမှမြေမှာအားနေတဲ့အများကြီးရှိပါတယ်ပေါ့အဲ့တော့ကျွန်တော်တို့ကတော့နေကြတယ်ဒီဒီကိုလုံးဝတစ်ဆခံတယ်ဒီဒီပေါ်မှာဒီတော့မှလည်းစမပေါ့ဘူးအစ်ဒီဒေါ်လာကြီးကာလာမိနစ်ပြမှာလဲကျွန်တော်တို့ဒီဘက်မှာအဲကျွန်တော်တို့ရဲဘော်တွေကိုလည်းအကောင်းဆုံးသိနေတယ်ဒီဒီနဲ့ဆက်နေဘက်မှာလုံးဝအမြင်ကန်အစကားပြောဆိုတာစလို့ပေါ့နော်ကျွန်တော်တို့ဟိုကျူးညံထားတာအမှားရစာဖြစ်ထားတာမျိုးကျွန်တော်တို့ဟိုရှားပါတယ်ကျွန်တော်တို့အကောင်းဆုံးကျွန်တော်တို့ရဲဘော်တွေကိုသိနေတယ်ဒီဒီကကျွေးတဲ့အဲဒီကျွန်တော်တို့ဒီတင်းစားရတယ်ပေါ့နော်ကျွန်တော်တို့ဒီမှာရဲဘော်တွေမှာဆိုအများအားဖြင့်ကျွန်တော်တို့ဒီရိုက်ကျွန်းတဲ့စကားတွေရှိပါတယ်ပေါ့နော်ဒီလက်ချာပိုင်းတွေပေါ့ကျွန်တော်တို့ကပြည်သူအတွက်အလုပ်လုပ်တာဖြစ်တယ်ပေါ့အဲ့တော့ကျွန်တော်တို့ရထားတဲ့လက်နက်တွေငွေကြေးတွေအထောက်ပံ့နေပေါ့နော်ထောက်ပံ့နေငွေကြေးတွေလက်နက်တွေဆိုတော့ကျွန်တော်တို့အတွက်ပေးတာမဟုတ်ဘူးပြည်သူကာကွယ်မယ်တိုင်းပြည်ကိုကယ်တင်မယ်ဆိုပြီးတော့ဒီပေါ့မြားပြည်သူတွေကထောက်ပံ့ပေးတာဖြစ်တယ်ပေါ့အဲ့တော့ဒါကကျွန်တော်တို့ပေးတာမျိုးကျွန်တော်တို့ပြည်သူမဟုတ်ဘူးဒါတပည့်ပြည်ပါပြည်စီပေါ့အဲ့တော့ဒီပစ္စည်းတွေပေါ်မှာကျွန်တော်တို့ကမตายရကြဘူးအလွယ်တုံးသားမလုပ်ကြဘူးလေကျွန်တော်တို့ကတော့ကျွန်တော်တို့ရဲဘော်တွေကိုအမြဲတမ်းတင်တင်နဲ့စုံမတယ်ပေါ့အဲ့တော့ဒီလူနဲ့စကားမားခဲ့လို့ကြေကနာတဲ့တုံးရာဖြစ်နေတော့မှကျွန်တော်တို့ကဟိုပြည်သူ့ဘက်ကလည်းမှန်တယ်ကျွန်တော်တို့ရဲဘော်တွေကိုအမြဲတမ်းမားတယ်ဆိုပြီးမှကျွန်တော်ပြစ်ဒဏ်ပေးတဲ့အလေးထားကိုကျွန်တော်တို့လုပ်ပါတယ်ဟုတ်ကဲ့ဒါကြောင့်မို့လို့ကျွန်တော်တို့ပြည်သူတွေနဲ့ဟိုထိတ်ချယုံကြည်စွာပေါ့နော်ဟိုတော်လာကြီးပေါ်မှာပဲဖြစ်ဖြစ်အဲဒီပြည်သူ့တမတော်ရေးပေါ်မှာပဲဖြစ်ဖြစ်ပေါ့ဟိုယုံကြည်ပေးပါလို့ဟုတ်ပြောချင်ပါတယ်ဗျာဟုအခုဆက်လက်ထုတ်လွှင့်သွားမယ့်အစီအစဉ်ကတော့ဘတ်စင်တင်ဆက်နေကြဖြစ်တဲ့နိုင်ငံရေးတွေမပြောချင်ဘူးကိုတုတ်ကြီးရဲ့အစီအစဉ်ပဲဖြစ်ပါတယ်ရှင်နားဆင်ကြပါရှင်ကိုတုတ်ကြီးရေမိုးကလည်းတင်းခံနေလိုက်တာမှဘာသာဖို့တွေလည်းမပွင့်နိုင်လူတွေလည်းမအိပ်နိုင်နဲ့နေရခကြည်ပါတော့ခါတိုင်းလေကဆုံလာပြည့်နေဆိုမျက်နေတိုင်တာနဲ့မိုးတွေကတဲကြီးမဲကြီးရွာတာနော်ကိုတုတ်ကြီးဒီနှစ်ကတော့လေမိုးရွာဖို့နေနေတသမိုးရိပ်ကလေးတော့မပြောက်ဒီနှစ်ရာသီဥတုဖောက်ပြန်တာဘယ်တော့ကနေမှမတူအောင်ပါပဲတော့မာလာခင်မမိုးကြဖို့တော့ခက်တယ်ကိုတုတ်ကြီးရေအော်ကဆုံလာပြည့်ဆိုလို့အဲ့ဒီနေ့ကလေနိုင်ငံအကျဉ်းသားတွေ2000လောက်လွတ်တယ်ဆိုတာဝမ်းသာစရာပဲကိုတုတ်ကြီးရေမာလာရှုပ်မှာပြီးဖန်ထားတဲ့သူတွေအားလုံးပြန်ကလေးလွတ်စေချင်လာပါပြီ။နိုင်ငံအကျဉ်းသားတွေကိုလွတ်တာပေါ့ဖော်ကြီးမြမပြည်လာသွားပြီးတော့နှစ်ရက်အကြာမှာလွတ်တာနော်ကိုတုတ်ကြီး။နိုင်ငံတကာကတော့အားရကျိနဲ့နေမှာပေါ့လေ။ဘန်ကင်မွန်ကြီးကမှပဲအားရတယ်ကျိနဲ့တယ်တဲ့ပြောနေသေးတာ။အချင်းထောင်တွေထဲမှာနိုင်ငံအကျဉ်းသား2000ကျော်ကျန်နေသေးတာတော့ဘယ်သူမှမမြင်ကြဘူး။ဒေါန်ဆန်းစုကြည်နဲ့တမရကြီးဦးဝင်းမြအပါဝင်နိုင်ငံအကျဉ်းသားအားလုံးကိုပြန်လွတ်ပေးဖို့ဘန်ကင်မွန်ကြီးကထပ်ပြီးတော့တောင်းဆိုပေးမယ်။အဲ့ဒါကတော့လေမာလာခင်မှာဘတော်မှမဖြစ်နိုင်ဆိုတာကျုပ်တို့လိုလူဘိန်းတော်သိတယ်။အခုလေဒီ2000ကျော်လွတ်တယ်ဆိုတာကလေလှုပ်ရက်စိတ်ကန်ဒီလူတွေပါကိုတုတ်ကြီးရဲ့။အဲ့ဒီထဲမှာနှစ်ကြီးသမားတွေတေရန်တွေတတတကျွန်းတွေကအများကြီးကြံနေသေးတာကိုနိုင်ငံတကာဖိအားတွေများနည်းနည်းလျှော့မလားလို့ပြန်လွတ်သွားတာပါတော့။ဟောပောက်ဖော်ကြီးကလေဘာရီပြောသားလဲမှသိတာ။ပြီးတော့လူ2000ကျော်ကျွေးရတတ်တာလဲနေလားဆိုပြီးလှက်တာလဲပါမှာပေါ့။အော်ကိုတုတ်ကြီးပဲစဉ်းစားကြည့်လေတရက်ကိုထမင်းတက်နှက်1000ဘိုးကျွေးရပဲထားတရက်ကို3000အယောက်2000ဆိုရင်ကိုတုတ်ကြီးတွက်ကြည့်3600ဖြစ်နေပြီအဲ့ဒါတရက်စားပဲနော်အဲ့တော့ထမင်းကျွေးရတာတက်တာလည်းမနေဘူး
နိုင်ငံတကာတန်တမာဆက်ဆက်ရေးမျက်နှာစာမှာလည်းနည်းနည်းအနေချောင်းမယ်ဆိုပြီးတော့လွရက်စိတ်ကနေလူတွေကိုတစ်ချက်ခုတ်နှစ်ချက်ပြတ်ဟန်ပြလွတ်တာကိုတုတ်ကြီးရေမာလာလို့လဲချက်လေကျုပ်နိုင်ငံရေးတွေပြောချင်မအောင်တော့ဒါပေမဲ့ဒီတစ်ခါနည်းနည်းထူးခြားတာလေတခြားအကျဉ်းသားတွေနဲ့ရောမလွတ်ဖ ೇನೆ နိုင်ချင်းလေကြီးလွတ်ပေးတာအဲ့အချက်ပဲဒါလေသူ့ပြန်ရမယ့်ဟာတခုခုမရှိဘဲနဲ့တော့ဒီလိုမျိုးနိုင်ချင်းတက်တက်ကြီးရောပဲဒီလူရုပ်မှာလွတ်ပေးမှာမဟုတ်ဘူးတခုခုပြန်ရဖို့မျှော်လင့်ချက်ရှိလို့လွတ်ပေးတာပဲဖြစ်နေမယ်ဩဘာဆိုတာတော့သူ့လိုလူဘဲကတိတ်မတွေးတတ်တာတော့အမှန်ပဲပေါ့သူစဉ်းစားကြည့်တာတော့လေဒီလိုလွတ်ပေးရင်မာလာရဲ့နိုင်ငံရေးအချက်တွေကနည်းနည်းလျော့သွားနိုင်တယ်ဆိုပြီးတော့ပုပ်ဖော်ကြီးကလမ်းကြောင်းချပေးခဲ့တာလားလို့လေဖြစ်နိုင်ရင်တော့ကိုတို့ကြီးကြုတ်လေလေညံမီတလောက်စဉ်းစားကြည့်ရတာပါတော့ဘလို့ပဲဖြစ်ဖြစ်နိုင်ငံရေးအကျဉ်းသားတွေအခုလိုလွတ်လာတာတော့ဝမ်းသာပါတယ်တော့ဒါပေမဲ့လေမာလာတော့ကျေးဇူးတင်စရာတစ်စက်ကလေးမှမရှိတော့အမှန်ပဲဩစဉ်းစားကြည့်လေဖန်းတော့ကလေခေါင်းစဉ်တက်ဖန်းလူတွေကိုထောက်နေထိတ်လာလေသူပဲလွတ်ပေးတော့လေသူပဲဘာကိုကျေးဇူးထိုးပြီးတော့တင်စရာရှိလို့လေကိုတို့ကြီးရဲ့ကျုပ်ကတော့လေဘဘဦးဝင်းတင်ပြောတဲ့စကားတစ်ခွန်းသွားပြီးတော့တတိရတယ်စစ်တက်ကျေးဇူးမူးလိုတော်ရှူစရာမရှိဘူးတဲ့ဟာမှန်လိုက်တာမှသွေးထအောင်ဆိုတာလိုပဲအခုလေကျုပ်တို့မှာမာလာကျေးဇူးမူးလိုတော်ရှူစရာမရှိဘူးဖန်ဖန်လှလှတက်တက်လှုပ်ချင်ရလှုပ်ဒင်းတို့လေအပြုတ်ချမှာပဲဟာနိုင်ချင်းနည်းနည်းလှုပ်ပြီးရမယ်တော့လေဒင်းပြောက်ပြောင်းလာပြီးတော့တတ်မှတ်ပြီးလူလိုဆက်ဆံလို့ရမယ်ထင်ယူသွားလိမ့်မယ်တော့ရဲ့ကျန်နိုင်ငံရေးပြောချင်တာကိုတူကြည့်ရဲ အခုဆက်လက်ပြီးတော့ဗီယက်နမ်ကစီစဉ်တင်ဆက်တဲ့တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အသံနဲ့မြင်တွေကိုစူးစီးတင်ဆက်ထားတဲ့စီစဉ်ကိုနားဆင်ရပါမယ်မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့မေလ9ရက်နေ့အသံလွှင့်အစီအစဉ်တွေကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသားဒေသတွေထဲကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်နေ့စဉ်မြန်မာစံတော်ချိန်ညနေ 9:15 မိနစ်ကနေ 9:00 ခွဲအထိ line to 16 meter 19.3 MHz မှာဖမ်းယူနားထောင်နိုင်ပါတယ်ကျွန်မအမီပါဒီနေ့သတင်းတွေထဲမှာတော့ကရင်မျိုးသားအစည်းအဝေး KNU ညီလာခံမှာဆက်အာဏာရှင်တိုက်ဖျက်ဖို့ Federal Democracy တည်ထောင်ဖို့နဲ့ကရင်မျိုးသားတွေအတွက်ဒန်းတူရေးပြည်သူတွေနဲ့အတူတိုက်ပွဲဝင်သွားမယ်လို့ဆုံးဖြတ်ခဲ့ကြပါတယ်။ဒီမိုဆိုပြည်သူ့ကာကွယ်ရေးတပ်နှစ်နှစ်ပြည့်အခမ်းအနားကိုကျင်းပခဲ့ကြပါတယ်။သတင်းလွှာတွေထဲမှာတော့အိန္ဒိယနဲ့ဓာတ်ရိုက်ကုန်စည်ကူးတန်းလို့ရမယ်ရခိုင်ပြည်နယ်ကစစ်တွေစစ်ကန်းကိုလာမဲ့မေလ9ရက်နေ့မှာစတင်ဖွင့်လှစ်တော့မယ်ဆိုတဲ့သတင်းပေးပို့ချက်နဲ့တရုတ်နယ်စပ်လောက်ကင်ကိုအလုရှာဖို့သွားတဲ့လူငယ်တွေဘာတွေလုပ်နေကြရသလဲဆိုတာတွေကိုတင်ဆက်ထားပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါ။မဟာလူမျိုးကြီးဝါဒနဲ့စစ်အာဏာရှင်စနစ်တိုက်ဖျက်ရေးဖက်ဒရယ်ဒီမိုကရေစီနှင့်ထူထောင်ရေးကရင်မျိုးသားတို့ရဲ့ရည်တင်ရထိုက်တဲ့အမျိုးသားတန်းတူရေးနဲ့ကိုပိုင်ပြတ်ထန်းခွင့်အခွင့်အရေးတွေရရှိရေးအတွက်ချမှတ်ထားတဲ့အခြေခံလုပ်ငန်းစဉ်နဲ့စစ်ဆက်လုပ်ငန်းစဉ်တွေအတိုင်းကရင်မျိုးသားနဲ့အတူရက်တီဆောင်ရွက်သွားကြဖို့17ရက်ကြာကျင်းပတဲ့18ကြိမ်မြောက် KNU ဗဟိုညီလာခံကနေတန်တိတ်ထန်ပြုခဲ့ကြပါတယ်အခုပြောခဲ့တဲ့ရည်ရွယ်ချက်တွေအတွက်တိုက်ပွဲဝင်နေကြတဲ့တိုင်းရင်းသားတော်လှန်ရေးအင်အားစုတွေဒီမိုကရေစီအင်အားစုတွေလူထုလူတန်းစားအသီးသီးနဲ့အတူလက်သွဲပူးပေါင်းပြီးတော့ကြိုးပမ်းဆောင်ရွက်သွားကြမယ်လို့လည်းအဲ့ဒီထုတ်ပြန်ချက်မှာဖော်ပြထားပါတယ်18ကြိမ်မြောက် KNU ဗဟိုညီလာခံမှာ16ကြိမ်မြောက်ဗဟိုညီလာခံတက်တန်
လျှောက်ကအကောင့်ထဲပေါ်ဆောင်ရွက်ခဲ့တဲ့ပဟုအမြဲတမ်းကော်မတီရဲ့လုပ်ငန်းစဉ်အစီရင်ခံစာနဲ့နိုင်ငံရေးအစီရင်ခံစာတွေခရိုင်ဌာနနဲ့ကော်မတီအတီတီတို့ရဲ့လုပ်ငန်းအစီရင်ခံစာတွေကိုသုံးတပ်အတည်ပြုတာတွေပဟုအမြဲတမ်းကော်မတီကပြင်ဆင်ဖြည့်ဆွတ်တင်သွင်းခဲ့တဲ့ KNU ဖွဲ့စည်းပုံခြေခံဥပဒေဤဥပဒေကရင်မျိုးသားတော်လှန်ရေးနဲ့အခြေခံလမ်းစဉ်နဲ့လုပ်ငန်းစဉ်တွေ KNU ရဲ့ရှေ့ဆက်လုပ်ငန်းစဉ်တွေကိုအတည်ပြုချမှတ်နိုင်ခဲ့တယ်လို့လည်းထုတ်ပြန်ချက်မှာပါရှိပါတယ်။တပင်ရစုမှုတွေနဲ့ဆက်ဆက်တဲ့စီးပွားရေးလုပ်ငန်းရှင်တွေမှာ KNU ကောင်းဆောင်တွေပတ်သက်နေတဲ့ရေးသားပြောဆိုမှုတွေကိုစန့်ကျင်ကန့်ကွက်ပြီးမောထိုတလေးဒေတာရှိတရုတ်မြို့တစ်စင်မန်ဂိန်းနဲ့ KK Park လို့လူတိများတဲ့တရုတ်ရစုမှုကိုင်းတွေပါဝင်ပတ်သက်နေတဲ့လောင်းကစားယုံဟာ KNU နဲ့လုံးဝပတ်သက်မှုမရှိဘူးလို့လည်းထုတ်ပြန်ချက်မှာပါရှိပါတယ်ဒီမော့ဆိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့စည်းတည်ထောင်တာနှစ်နှစ်ပြည့်အခမ်းအနားကိုလုံခြုံရေးအခြေအနေကြောင့်အချင်းချင်းပြုလုပ်ခဲ့တယ်လို့ဒီမော့ဆို PDF ကမေလ6ရက်နေ့မှာထုတ်ပြန်ပါတယ်။ဒီမော့ဆို PDF ဟာစစ်အာဏာသိမ်းပြီးတဲ့နောက်ပိုင်းဂရင်းနီပြည်နယ်မှာပေါ်ပေါက်လာခဲ့တဲ့တော်လှန်ရေးလက်နက်ကိုင်တပ်ဖွဲ့တွေတဲကတပ်ဖွဲ့ဖြစ်ပါတယ်။2021ခုနှစ်မေလ6ရက်နေ့မှာစတင်ဖွဲ့စည်းခဲ့တာဖြစ်ပြီးနှစ်နှစ်ပြည့်ပြီဖြစ်ပါတယ်။လက်ရှိမှာတော့လွိုက်ကောဒီမော့ဆိုပရူဆိုဘောလခဲဖဲခုံပင်လောင်စရမျိုးနယ်တွေတဲကစစ်ကောင်စီနဲ့ဖြစ်ပွားနေတဲ့တိုက်ပွဲတွေမှာပါဝင်နေတာတွေရှိတယ်လို့နှစ်နှစ်ပြည့်ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်ဒီမော့ဆို PDF ဖွဲ့စည်းပြီးနှစ်နှစ်အတွင်းစစ်ကောင်စီတပ်ဖွဲ့နဲ့တိုက်ပွဲပေါင်းအကြိမ်ကြီး150ဝန်းကျင်ရှိခဲ့ပြီးကြာဆုံးသွားတဲ့ရဲဘော်စုစုပေါင်း48ယောက်ရှိတယ်လို့ဒီမော့ဆို PDF စတင်ပေါ်ပေါက်လာပုံနဲ့နှစ်နှစ်တာကာလအတွင်းလှုပ်ရှားမှုရုပ်သံတွေမှာအတွင်းရေးမှူးတစ်ကပြောကြားခဲ့ပါတယ်စကိုင်းတိုင်းဒေတာကြီးထီချိုင်မြုံနယ်ရှိကျေးရွာတရွာမှာစစ်ကောင်စီတပ်စစ်ကြောင်းတွေကဝင်ရောက်စီးနင်းနေပြီးတနပ်ပိဖောက်တာတွေကြောင့်တရခန္တထောင်ကျော်ကဘေးလွတ်ရာကိုထွက်ပြေးသိမ်းရှောင်နေကြရပါတယ်စစ်ကောင်စီစစ်ကြောင်းဟာအီဘီလာ9ရက်နေ့နာနဲ့ပိုင်းကစတင်ပြီးမြတောင်ကျေးရွာဘက်တကြောင်းနဲ့ကြောက်မော်ကျေးရွာဘက်တကြောင်းဝင်ရောက်စစ်ကြောင်းထိုးနေတာလို့ကာကွယ်ရေးတပ်ဖွဲ့ဝင်တို့က KNG ကချင်တရင်ဌာနကိုပြောပါတယ်စစ်ကောင်စီစစ်ကြောင်းတွေဟာတကြောင်းကဧရာဝတီမြေရဲ့ဟိုဘက်ကမ်းကိုဝင်နောက်နေပြီးကြံတကြောင်းကတော့ဒီဘက်ကမ်းရှိအိမ်တွေကိုဝင်ရောက်ဝင်နောက်နေလို့ထွက်ပြေးရတာလို့ဒေသခံတွေကပြောပါတယ်တနင်္လာရီတိုင်းဒေသကြီးပုတ်ပြင်းမြို့နယ်ကမာချောင်းကြီးရွာမှာကျပ်သိန်းထောင်ချီတန်ဖိုးရှိတဲ့လုပ်ငန်းရှင်တယောက်ရဲ့နေအိမ်အဆောက်အုံနဲ့ပိုင်ဆိုင်မှုတွေကိုစစ်ကောင်စီဘက်ကလာရောက်ချိတ်ပိတ်သွားတယ်လို့ဒေသခံတွေကတန်လွင်ထိုင်းမှုပြောပါတယ်စစ်ကောင်စီလက်အောက်ခံအုပ်ချုပ်ရေးရဲနဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကမေလ5ရက်နေ့မှာဒေသခံလုပ်ငန်းရှင်ဦးအောင်စောဦးပိုင်ဆိုင်နဲ့စီဆိုင်နေအိမ်ဈေးဆိုင်နဲ့မြေခွက်တွေကိုလာရောက်ချိတ်ပိတ်သွားတာဖြစ်ပါတယ်။ဒေသခံလုပ်ငန်းရှင်ဦးအောင်စောဦးရဲ့ပိုင်ဆိုင်မှုတွေကိုချိတ်ပိတ်ပြီးတဲ့နောက်စစ်ကောင်စီကနေအိမ်မှာနေထိုင်နေကြတဲ့မိသားစုဝင်တွေကိုလည်းနေအိမ်ကနေအမြဲဆုံးဖယ်ရှားပေးဖို့ပြောဆိုလာတယ်လို့ဆိုပါတယ်။စစ်ကောင်စီကလုပ်ငန်းရှင်ဦးအောင်စောဦးဟာ PDF တွေကိုငွေကြေးထောက်ပံ့တယ်ဆိုတဲ့စွပ်စွဲချက်နဲ့ပြီးခဲ့တဲ့ဧပြီလဆန်ပိုင်းမှာတွားရောက်ဖမ်းဆီးသွားပြန်နောက်အကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှန်50ညနဲ့အမှုဖွင့်ပြီးပိုင်ဆိုင်မှုတွေကိုချိတ်ပိတ်ခဲ့တာဖြစ်ပါတယ်ရခိုင်မြည်နယ်မောင်တော်မြို့နယ်အတွင်းစစ်ကောင်စီကစစ်ဆင်ထားတဲ့မွတ်စလင်ဒုက္ခတဲ့တွေအတွက်ပြန်လည်လက်ခံရေးပြင်ဆင်ထားမှုကိုဘင်္ဂလားဒေ့ရှ်နိုင်ငံကခေလုံနေတဲ့ဒုက္ခတဲ့ကိုယ်စားလှယ်အဖွဲ့ကမောင်တော်မြို့ကိုလာရောက်ကြည့်ရှုခဲ့ကြတယ်လို့သိရပါတယ်။မေလ9ရက်နေ့နာနဲ့9နိုင်ကျော်တုန်းကဘင်္ဂလားဒေ့ရှ်နိုင်ငံတက္ကနက်စစ်ကမ်းကနေမောင်တော်ဘက်ကိုအ мян ရေရင်နဲ့လာရောက်ကြည့်ရှုခဲ့တာဖြစ်ပါတယ်။မွတ်စလင်ဒုက္ခတဲ့တွေကိုပြန်လည်လက်ခံဖို့စစ်ကောင်စီကမောင်တော်မြို့ပိုင်းမှာနေရာချထားဖို့လှဖို့ခေါင်နဲ့ငခုရစခန်းတို့ကိုလာရောက်ကြည့်ရှုခဲ့ကြတာဖြစ်ပါတယ်ဒုက္ခတဲ့ကိုယ်စားလှယ်အဖွဲ့ဝင်20ဦးနဲ့ဘင်္ဂလားဒေ့ရှ်နဲ့ချားဆောင်တက်ကအရာ89ဦးအပါအဝင်စုစုပေါင်း29ဦးလိုက်ပါလာခဲ့ကြတာဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00အထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုဆက်ပြီးသတင်းတွေကိုတင်ဆက်သွားမှာပါ။အိန္ဒိယနဲ့ဓာတ်ရိုက်ကုန်စည်ကူးတန်းလို့ရမယ်။ရခိုင်ပြည်နယ်ကစစ်တွေစိတ်ကန်းကိုလာမယ့်မေလ9ရက်နေ့မှာစတင်ဖွင့်လှစ်တော့မယ်လို့အိန္ဒိယအစိုးရပြောပါရယ်အသေးစိတ်ကိုတော့နရင်ဂျရာအင်းမြတ်ခိုင်ကသတင်းပေးပို့ထားပါရယ်
လာမယ့်မေလ9ရက်နေ့မှာစတင်ဖွင့်လှစ်မယ့်စစ်တေစိတ်ကန်းဖွင့်မွေးအတွက်အိန္ဒိယအစိုးရရဲ့ပြည်တွင်းရေးကြောင်းပို့ဆောင်ရေးဝန်ကြီးဌာန IWAR ဝန်ကြီးစာပါနန်နောက်ဆိုနိုဝေနဲ့ကိုယ်စားလှယ်အဖွဲ့တို့ဟာမေလ4ရက်နေ့ကစတင်ပြီးစစ်တေစိတ်ကန်းစီကိုတင်မောရီနဲ့စတင်ထွက်ခွာလာနေပြီလို့အရာရှိတဦးရဲ့ပြောဆိုချက်ကိုကိုးကားပြီးအိန္ဒိယအခြေစိုက်သတင်းဌာနတွေမှာဖော်ပြထားပါတယ်အဲ့ဒီဝင်ကြီးနဲ့အဖွဲ့တော်လိုက်ပါလာတဲ့တင်မောတွေဟာမေလ9ရက်နေ့မှာစစ်တွေစိတ်ကန်းကိုစိတ်ကန်းမှာဖြစ်ပြီးအဲ့ဒီနေ့မှာပဲစိတ်ကန်းဖွင့်ပွဲကျင်းပသွားမယ်လို့ဆိုပါတယ်။အိန္ဒိယစစ်တွေအကြမေလဒုတိယဘက်ကစတင်ပြီးတော့ကုန်စည်တွေကိုကူတန်းသွားလာရေးလှုပ်ဆောင်တော့မှာဖြစ်တယ်လို့အမည်မဖော်လိုတဲ့ IWAN အကြီးတန်းအရာရှိတဦးကအိန္ဒိယအခြေစိုက်သပိတ်သတင်းဌာနမှာပြောဆိုထားပါတယ်။စစ်တွေစိတ်ကန်းဖွင့်ပြီးရင်ရခိုင်ကကုန်တွေရဲ့အမျှော်မြင်ကြီးကြီးနဲ့စီးပွားရေးလုံနိုင်မှုအပေါ်မူတည်ပြီးရခိုင်ပြည်အတွက်စီးပွားရေးအခွင့်အလမ်းတွေပွင့်လာနိုင်တယ်လို့စစ်တွေမျိုးကစီးပွားရေးလုပ်ငန်းရှင်တူဖြစ်တဲ့ဦးခင်မောင်ကြီးကသုံးသပ်ပြောဆိုပါတယ်ဒီစိတ်ကန်းပွင့်လာပြီဆိုလို့ရှိရင်ဒီရခိုင်ပြည်ကဒီကုန်တွေစီးပွားရေးသမားတွေရဲ့အမြင်ကျင်မှုအပေါ်မှာမူတည်လိုက်တယ်အခွင့်အရေးတွေအပေါ်မှာလည်းကုန်ပစ္စည်းစိုက်ပျိုးထုတ်လုပ်တဲ့အခွင့်အရေးတွေကိုမြင်တတ်တယ်ဆိုလို့ရှိရင်တော့အလုံသမားတွေအတွက်ပါအလုံခိုင်ခွင့်လန်းရှိလာလိမ့်မယ်နောက်တစ်ခါကဒီကုံတွယ်မှုအပိုင်းမှာအလုံခိုင်ရရှိမှုတွေဖြစ်လာလိမ့်မယ်အဲ့တော့အဓိကဒီအခန်းကဏ္ဍနဲ့ပတ်သက်ပြီးပြောရလို့ရှိရင်လူငယ်စီးပွားရေးလုပ်ငန်းရှင်တွေရဲ့အမြင်ကျမှုအပေါ်မှာဒီကုံတွယ်မှုလမ်းကြောင်းကိုဘယ်လောက်ထိရခိုင်ပြည်သူလူထုအတွက်အသုံးချနိုင်မလဲဆိုတာအဖြစ်ပေါ်လာလိမ့်မယ်ဒီလိုပဲမြင်မိစစ်တွေအိန္ဒိယကုန်စည်ကူးသတ်မှုကိုကာလကတ္တာစိတ်ကန်းကနေစစ်တွေစိတ်ကန်းကိုဘီလက်မြေတန်ရှင်3000နဲ့အားဆုံးအကျဉ်းကူးသတ်သွားမယ်လို့ဆိုပါရယ်စစ်တွေစိတ်ကန်းစတင်အသုံးပြုခွင့်ကိုမြန်မာစစ်ကောင်စီဘက်ကပြီးခဲ့တဲ့ဇန်နဝါရီလကစတင်ရရှိခဲ့တယ်လို့ IWAI အကြီးအကဲအရာရှိကပြောဆိုထားပါရယ်ရခိုင်ပြည်ရဲ့လက်ရှိလူမှုစီးပွားအခြေအနေတွေအရအလုတ်အကိုင်ပေါ်များတဲ့ဒေသတွေစီကိုရွှေပြောင်းအလုတ်လုတ်ကိုင်နေကြရတဲ့အတွက်ကြောင့်စိတ်ကန်းဖွင့်ပြီးရင်ကိုတက်ရောင်းဝယ်ရေးပွင့်လန်းလာပြီးရခိုင်ပြည်အတွက်အကျိုးရှိအောင်ဆောင်ရွက်သင့်တယ်လို့ဦးခင်မောင်ကြီးကဆက်လက်သုံးသပ်ပြောဆိုပါတယ်ဒီအလုတ်အကိုင်ခွင့်လေးအလန်းဆိုတာတော့ရှင်းပြောမယ်ဆိုလို့ရှိရင်ရခိုင်ပြည်ရဲ့အခြေအနေကအလုတ်အင်အားစုတွေပေါ့နော်ဘယ်လိုပြောမလဲအကြအပြတ်ထွက်ပြေးနေတဲ့အနေအထားမျိုးမှရှိတာပေါ့လေဘာလို့လဲအလုတ်ကန်ရှားပါတဲ့အတွက်အလုတ်ကိုင်ပေါ်တဲ့နေရာတွေကိုရွှေ့ပြောင်းပြီးနေနေရတဲ့အခြေအနေရောက်နေတယ်။နောက်လေလေယာအင်အားစုတွေပေါ့လေ။အဲဒီလေယာပိုင်းလေယာအဓိကရခိုင်ပြည်ရဲ့အင်အားကဒီစကြိုးရေးလေယာစကြိုးရေးအင်အားပေါ့နော်။အဲနောက်ဒီပဲဒီရေလုံငယ်မွေးမြူရဲ့ခွင့်လန်းနေပါကြီးကတော့ရခိုင်ပြည်မှာအလားအလာကောင်းတဲ့လုပ်ငန်းတွေပေါ့လေ။ဒါပေမဲ့လို့အမှန်တကယ်ရင်းနှီးမြှုပ်နှံမှုအတိုင်းအတာတွေပါတယ်။ GTA ရောက်မရှိတော့ဒီအလုတ်ကင်ရခိုင်ပြည်သူတွေရဲ့ဒီအလုတ်ကင်ခွင့်အလန်းဆိုတာလောလောဆယ်မှာပျော်မှန်းလို့ကိုမရနိုင်။စစ်တွေစိတ်ကန်းဟာမြန်မာနဲ့အိန္ဒိယနှစ်နိုင်ငံကုန်စည်တွေတိုက်ရိုက်ကူးသန်းနိုင်မဲ့ကလဒဲမြစ်ကြောင်းဘက်စုံသုံးစီမံကိန်းမှာပါဝင်တဲ့စိတ်ကန်းတစ်ခုလည်းဖြစ်ပါတယ်။အဲ့ဒီစိတ်ကန်းကို2009ခုနှစ်ကစတင်ပြီးအိန္ဒိယအစိုးရကအမေရိကန်ဒေါ်လာသန်း120အကောင့်ကျခံတိစောက်ပေးထားပြီးအိန္ဒိယအစိုးရကမြန်မာအစိုးရစီကနေ230စီမံကိန်းနဲ့ငှားရမ်းအသုံးပြုသွားမှာဖြစ်ပါတယ်။အဲဒီကာလအတွင်းစက္ကန့်မှာရန်နာနေတဲ့ကုန်သင်္ဘောတွေစီကအခွန်အခတွေကိုသာမြန်မာအစိုးရကရရှိမှာဖြစ်ပြီး230ပြည့်မြောက်ပြီးမှသာအဲဒီစက္ကန့်ကိုမြန်မာအစိုးရဘက်ကတရားဝင်ပိုင်ဆိုင်မှာဖြစ်တယ်လို့2010နောက်ပိုင်းမှာမြန်မာအစိုးရဘက်ကထုတ်ပြန်ထားပါတယ်။အဲဒီစိတ်ကန်းဖွင့်လှစ်တာဟာရေကြောင်ကုန်ကြောင်ပါဝင်မဲ့ကလဒဲမြစ်ကြောင်ဘက်ဆောင်သုံးစီမံကိန်းရဲ့အစိတ်ပိုင်းလည်းဖြစ်ပါတယ်။အဲဒီစိတ်ကန်းတိစောက်ပစ္စည်းပါကအိန္ဒိယနိုင်ငံအရှေ့မြောက်ပိုင်းဒေသတွေနဲ့မြန်မာနိုင်ငံအနောက်ပိုင်းဒေသတွေအကြားကုန်စည်စီးဆင်းမှုပုံမကောင်းမွန်လာမှာဖြစ်တယ်လို့လည်းနိုင်ငံစီးပွားရေးလုပ်ငန်းရှင်တွေကခန့်မှန်းထားကြပါတယ်။ပြည်တွင်းပဋိပက္ခတွေကြောင့်လူငယ်တွေအလုတ်ကန်အခွင့်အလမ်းတွေရှာဖွေမှုတွေများပြားလာပြီးမြန်မာတရုတ်နယ်စပ်ဘက်ကလောက်ကန်မျိုးတို့လိုနေရာမျိုးတွေမှာတွားရောက်နေကြရပါတယ်။နယ်စပ်မှာအလုတ်ရနေတဲ့လုပ်ငန်းတွေကလောင်စာဝိုင်းတွေဖြစ်ပါတယ်။လက်ရှိမှာဆိုရင်လောက်ကင်မှာကာစီနိုဝိုင်းတွေမှာလောက်ကင်နိုင်ဖို့ဖဲရှိုးတင်နန်းတွေကိုလူငယ်တွေကဘလောက်ထိတက်နေကြတယ်လဲဆိုတာကိုတော့ရှမ်းတန်တော်စင်ဝိုင်းတို့သူနန်းနောက်နောက်ကတင်ဆက်ထားပါတယ်စစ်တပ်ကနိုင်ငံတော်အာဏာသိမ်းလိုက်ပြီးတဲ့နောက်မှာတော့ပြည်တွင်းပြည်ပခန့်တွေပုံမှုများပြားလာပြီးအလောက်အကင်အခွင့်လန်းတွေကလည်းရှားပါးလာပါတယ်အဲ့ဒီလိုအလောက်အကင်ရှားပါးမှုတွေကြောင့်လူငယ်တွေကနယ်စပ်ဒေသလောက်ကင်မြို့လိုနေရာမျိုးတွေမှာတွားရောက်ပြီးတော့အလောက်လောက်ကင်ဖို့အခွင့်လန်းတွေကိုတွားရောက်ရှာဖွေကြပါတယ်အဲ့ဒီလိုလူငယ်တွေတွားရောက်မှုများပြားနေတဲ့လောက်ကင်မှာလည်းရောက်ရောက်ချင်းရနိုင်တဲ့အလောက်မျိုးကလောင်းကစားဝိုင်းတွေ
အွန်လိုင်းငွေလိမ်လုပ်ငန်းတွေဖြစ်နေပါတယ်။ကာစီနိုပိုင်းတွေမှာအလုပ်ဝင်လုပ်ဖို့အတွက်ဖဲရှိုတင်နှန်းတွေကိုဖွင့်လှစ်တင်ကြားပေးနေကြပါတယ်။အဲ့ဒီအခြေခံဖဲရှိုတင်နှန်းတွေကိုတဦးစာတင်တန်းခတရုတ်ယွမ်ငွေ900ယွမ်နဲ့မြန်မာငွေကာလာပေါက်ဆေးငွေကျပ်300နဲ့တင်ကြားပေးနေတဲ့အကြောင်းတင်တန်းပေးနေသူတဦးကပြောပါတယ်ချိုးရကြတော့လဲတလားနဲ့တက်တယ်ချိုးရကြတော့လဲတလားခွင်းနှလားလောက်တက်တယ်ဟိုတင်ရတယ်ဖန်ရှူကဟိုသူကပမာဏနဲ့ဆိုနှစ်သိန်းမြောက်အဲ900ပဲပြီးပြီးတော့ကျတော့မတက်မချင်းတင်လို့ရတယ်ဗျအကိုတလားတင်တယ်နှစ်လားတင်တယ်တင်လို့ရတယ်ဗျအဲ့ဒီအတက်တင်ဟာသူက12မျိုးတင်ပြတာဗျဒီဖဲနဲ့ဒီလောက်ပိုင်းမှာဖဲနဲ့တက်တက်ဒီဖဲဥမှာအဲ့ကစမျိုးမှာဖဲဝင်ရအလုပ်ပဲဗျလက်ရှိအချိန်မှာဆိုရင်တင်တန်းတက်ရောက်နေတဲ့တင်တန်းသားစုစုပေါင်း90ဦးရှိနေပြီးတော့အဲ့ဒီတင်တန်းထဲမှာတင်တန်းတူ30ဦးကိုတော့အဆောင်ဖွင့်လှစ်ပြီးလက်ခံတင်ကြားပေးနေတဲ့အကြောင်းသူကအခုလိုဆက်လက်ပြောဆိုထားပါဗျ။ချက်မစားခြင်းမဆိုရင်စားစလိတ်ကိုပါဘော600ဆိုတော့ပမာငွေ၄သိန်းပြီးပြီးတော့ကျွန်တော်အကူအချက်မစားမလဲ။ဒီအဆောင်မှာပဲစားရတယ်အဆောင်မှာကျတော့ညီလုံးမရဘူးဗျ။အဲ့လိုအခန်းကြီးမှာငှားပြီးကျတော့ဒီမှာလာတက်လို့ရတယ်ဗျ။ဒါအပြင်စစ်တပ်ကနိုင်ငံတော်အာဏာသိမ်းယူလိုက်ပြီးတဲ့နောက်ပိုင်းမြန်မာနိုင်ငံမှာစစ်ရေးပြိပခါတွေနိုင်ငံရေးမတည်ငြိမ်မှုတွေကြောင့်စီးပွားရေးပညာရေးအလောက်အကန့်ခွင့်လန်းရှားပါမှုတွေရင်ဆိုင်ကြုံတွေ့နေရပြီးတော့လူငယ်တွေကဝမ်းရည်အတွက်ကောင်းကျိုးဆိုးကျိုးအလောက်မျိုးတွေကိုမရွေးနိုင်ဖြစ်ကြပြီးတော့နေရစွန့်ခွာပြီးတိုင်းတစ်ပါးသားကိုထွက်ခွာရတဲ့အကြောင်းလူငယ်တဦးကအခုလိုပြောဆိုတုံ့တက်ထားပါတယ်ပတ်စံဝင်တဲ့နေရာကကောင်းတာလားမကောင်းတာလားလို့မတုံ့တက်တော့ဘူးလေအခုကအရေးကြီးတာအသက်ရှင်နေထိုင်ဖို့ဆိုတော့ဘလောက်ပဲမကောင်းတဲ့အလောက်ဖြစ်နေပါစေအဓိကကပတ်စံဝင်နေတယ်ဆိုတာနဲ့ပဲလုံနေရတာပြောလို့လုံနေရတာမရှိတဲ့လောက်ပါပဲဖဲဝေတင်တန်းဆိုတော့လေအရင်ပုံစံတိုင်းဆိုရင်ကဲ့ရဲ့ကြမဲ့ဖြစ်ခြင်းပေါ့ဒီခစ်ပြက်အစိုးရလက်ထက်မှာတော့ဒါတွေကလူငယ်တွေကိုပတ်စံဝင်အောင်လှုပ်ပေးနေတယ်လို့ဆိုရမှာပဲစစ်တပ်အာဏာသိမ်းမှုကြောင့်လောက်ကိုင်းမြို့အပါအဝင်မိုင်းလားမြို့မှာရှိတဲ့ငွေလိမ်စားတဲ့အလုပ်လို့ခေါ်တဲ့ကြဖြန့်လုပ်ငန်းကိုတွားရောက်လောက်ကိုင်းတဲ့သူတွေနဲ့လူအခွင့်ရေးချိုးဖောက်ခံရတာတွေရိုက်နှက်ခံရတာတွေနဲ့နှိပ်စက်ခံရတာတွေလည်းနေ့စဉ်ရက်ဆက်သတင်းတွေကြားသိနေရပါတယ်ရှင်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ကျမတို့မြစီမရေဒီယိုကထုတ်လွှင့်နေတဲ့သတင်းစီစဉ်တွေသတင်းဆောင်မတွေဆက်သွယ်မေးမြန်းချက်တွေနဲ့ပတ်သက်ပြီးသောတာရှင်တို့အနေနဲ့ဝေဖန်ကြံပြုချက်တွေနဲ့ရင်ဖွင့်ပြောပြခြင်းနဲ့အကြောင်းအရာတွေကိုကျမတို့ရဲ့မြစီမရေဒီယိုဆောင်မရှင်ဆိုတဲ့ Telegram Group ကိုစာရေးသားပေးပို့နိုင်ကြပါတယ်။သောတာရှင်တို့ရဲ့ဝေဖန်ကြံပြုချက်တွေကိုကြိုဆိုပါရစေ။မြစီမရေဒီယိုရဲ့ဒီကနေ့ညအတွက်စီစဉ်ကတော့ဒီလောက်ပါပဲ။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ပေးကနေခင်ဝေးပြီးကိုစိတ်နှပါချမ်းသာချမ်းသာပါစေလို့မြစီမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမြတ်တာပို့တာလိုက်ပါတယ်မြန်မာပြည်သူတွေနဲ့တူရည်တည်နေမယ်မြစီမရေဒီယိုပဲဖြစ်ပါတယ်နားဆင်ကြကြသူတွေအလုံးချမ်းသာကြပါစေရှင်မြစီမရေဒီယိုကမြန်မာပြည်သူတွေအတွက်ထောက်လှမ်းတင်ဆက်ပေးလျက်ရှိပါတယ်ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်ည6နာရီခွဲကနေ9နာရီခွဲအထိလိုင်းဒိုမီတာ73မီတာ21.1 MHz ကနေပြီးတော့ဖမ်းယူနိုင်စင်နိုင်ပါပြီ။